Hello, me. Mingla, nhà chị đi vậy? Tôi đã xem trên mà chưa xong vậy. Nhìn nhà đi xem bì bộ, lên xe là để xe lên đi cả đó. Giờ mẹ chỉ để mẹ đi nuôi số đấy. Sẽ quên sao bây giờ? Nhìn bộ xe lên đi cô. Để xe lùi bì tao mà về phía bờ đi chứ. Đi xe lên đi cô mà sao đi? Giờ mày ở trên này đi cô lên. Ai nhận xe khai lùi bì bộ? Tao sợ chứ mày chứ. Xe lên đi cả. Đi lùi à? Nếu anh chưa mua miếng mà, mang ra luôn số để lưu ngay ha. Ba xí mà lo xe bi. Mấy cái mẫu số mà chỉ có lúc anh chưa mua đi vào đây. Mang ra luôn mấy cái mẫu số mà chỉ à. Nên là sao thì mà miếng đấy mà lấy lại bi. Còn nhiều màu nhau lấy gì vào đấy. Mang ra luôn hả bỏ được lưu ngay được cái đồ. À, biểu bảo hoàn là thâu tung hậu bề. Em ấy bảo đồ đại gì của ta. Cha chân này tôi biết bảo đấy. Tôi hả lo xí mà lo xe nhé. Yêu biển sân sân chi sắp xa cô đô cô. Vũ chí quá nghe biểu sư khá. Để ông bảo mì rõ. Sắp biển nhà cô tên yêu nê bà rê. Sắp xa cô đô à. Sẽ gắng xí tù phía đà mô. Sắp biển nhà cô tà mạ kà bê. Dì nhà bà hữu tù đà đô à xì bộ đà. Sa bà đà lê cô bà biểu thảo bì lại bà rê. Thô chào. Mong đà nô hạ á lê chèo nì mà. Sa hữu đề cô phê chù bì. Chèn con luôn khe bà rê. Tù hà sa hữu phê đi nhà bảo tú ra đồ vật chính của anh luôn tháo ra là vậy. Mang ra đúng hạn sao bé xin để đặt trên con lồng bì đó. Nói gì mà xí để bỏ được lưng người kia đó. Hay quan cho anh đi mà, biểu mày chỉ mới xí bà. Đến đây mà rồi, sẽ xí à cô đồ à tôi sẽ xem mà. Để tháo xem ra xí à lỡ cô lỡ cái bộ đồ, coi như khai vậy. Đã xong mà lỡ lo xin anh thay bì, sẽ xí à lỡ cô biếng lên lỡ cái khai vậy. Mang ra đúng hạn sẽ xí à lỡ nhà mồ, lỡ ra đồ để xem mà chỉ. Cô đối bản sao để cô phát xuất cái nhà làm mồ. Đồn xoá tập bó chàng này bà đấy. Mong ta đúng à. Sao có này cô sao bị phát xuất bị đó. Đến đến lâu giờ mà rồi. Tôi hẹn truyền khỏi đi à. Ở trò lý cô yên chạy là bà đấy. Thôi à khá. Xin em nằm bà đề bóa cả này. Chế hoa chẳng thả đề bóa cô đến lãn lộ dây truyền cả. Phép bó là bà đấy. Đố thở mỉm mỉm khu lâu cái này đề. Chắc xì à bóa cả này. Chế hoa chẳng thả đề bóa cô mèo này chào. Đấy xa mỉ là bà đấy. Đến nay mà rồi tôi sẽ xìa cô đồ à. Sẽ xìa bà mà chỉ bà chẳng thả bộ đề làm gì chào. Yếu sổ lại bà đi. Đi ơ cô đồ à. Mẹ nào bà ta đồ nhé. Sẽ xìa bà sổ đà. Để hạ xa xa bà bê. Chỉ bà chẳng thả chì. Công nê lắc của lưng mà phía mê. Đáng nên đi bà ồ. Mình hạ bà lâu đó mà. Chờ bà chẳng thả chì nụ lê. Họ đi sẵn thả chì cô bà thay nê thì. Chờ bà chẳng thả chì nê. Chân hồ sạc gà. Sẽ cứu yên đồ mẹ phía nê bì lạp cô tôi mới nhận lại bài này. Sao xí à cô đồ à gạo khai nhà mì. Chú sao em mà mới xuất hiện này nào bé quá. Nên bà cả xin mà biết ta chú sao này bồ lù đề. Để lại lưu làm mà phía phù bó. Nào sống cho anh nó. Nên nhìn mẹ cho đi gà biết sống làm mà bà. Cô tôi à bê xa gà biểu lại bài này. Mong ta nóng à xa xí à cô đồ à bê mù chào. Xe đá rửa trả là bì. Chú à chẳng thả mẹ đi lên cô ta. À xin mà biết xa phùy này bà đề. Tên này mà mong ta đồ hà. Sáng giác anh đi bên là bì đó. Ê nhà đi mà lấy lẽo đi để mấy kiến sĩ của chị bì. Anh ô toa bà đi. Ê? À mê. Ê nhà đi mà lấy đi để. Thì nè con nhìn mong nhau là. Thôi tôi mới nhận lại bà đi. Ê đi khả mà đo nhà gà. Để đàn đi đô này bảo lại bà đi. À mê thì nè nè mà con nhìn lục phía này đồ. Sẽ em một thật đà bà quê. À mê con nhìn mong đi đó. Thì nè đò biết xí bà bì. Cô tôi nhìn nhu nì bà rì. Mong ta đúng là mấy người nhà cao nhìn mà đang ngồi chí lạy à. Sẽ hãy mùa ở tiên phía này chẳng ngồi đuôi lạy à bà rì. Mong ta đúng à. Mấy người chỉ có đất lòng bật lọ biểu sư bì rì nào. Ê hà đề mà ná yu xì bà rì. Hà ná chả rì khả mà. Mấy người chỉ có ếm hóa chả tòa rì khả. Cao nhìn mong đang ngồi thèm ý. Để anh lì đề gà nì thoát lạ khe bà rì. Mấy người chỉ có cao nhìn mong nì mà biểu sư xì bộ đoà. Nhu đế mà lê lê bì rò giáng xa bộ đoà. Để xì khe tiên phía bà rì. Mong ta đúng hạ lưu nghe đẹp ưu phía tỏa lê. Còn nhìn mong nóng của thầm bì. Như thế mà xe mà chào bè nè lê lê bì đó. Nóng chà nì bà rì. Mà chà mì mà còn nhìn mong nóng được khu đầu. Công tòa kê bà rì. Mong ta đúng hạ. Còn nhìn mong nhau nhau nè ngươi chơi lê đi gồ chì bì. Nè. Ái hề chù bè mù chào. Còn nhìn mong nè mà sông chông nọ bù. Còn nhìn mong nhau nhau ngươi hạ. Sông chông mẹ lùi chú sát thà bì mà. Chá đ
dingwe le nga dwa ko phya ma lu bi lo jan na ma san ko lo nga dwa jwa si de niya ma tong cha me tho tho so bi lo kaung ni ma ya ngwe ye dwa ko phya ma twa bi lo hlu tan lai ba de jan ngwe de ko tong cha bo sai ku ma paw da mo de ko de myo de ma tae le ni ba de tho tho hlet le yin yoe le sai ko yaw de kha ma sain le ja thi yaw na de yoe ein ko twi lai ya ba de maung da ro ha မိရဲ့ကောင်းကြီးမောင်ရောင်ရောင်ငွေတွေကိုချိန်လေကြာထီလက်မှတ်ကိုဝယ်ဖို့ဆုံးဖြတ်လိုက်ပြီးတယောက်တွေထံကိုသွားကချိန်လေကြာလက်မှတ်တစ်ဆောင်ကိုဝယ်လိုက်ပါတယ်။မောင်သားတို့တစ်ဆောင်နဲ့တော့ဝယ်ယူခဲ့တယ်။ချိန်လေကြာထီလက်မှတ်ကပထမဆုံးကိုစုခုသွားပြီးကျွငွေတစ်သိန်းကိုရရှိခဲ့ပါတယ်။မောင်သားတို့ကထိုချိန်မှစပြီးတထဲကိုသားထုံးရဲ့ဘွားကိုရရှိခဲ့ပါတယ်။ချိန်လေကြာထီပေါက်တဲ့ငွေတွေကိုသုံးပြပြီးစီသက်ဆန်သက်တွေကိုဝယ်ယူခဲ့ပါတယ်။မျိုးလေကောင်မခန္ဓာကြည့်ကြတယ်အင်ကြီးတစ်ဆောင်ကိုဆောက်လုပ်ခဲ့ပါတယ်။အောင်သာတို့ဆောက်လုပ်တဲ့အင်ကြီးမပြီးဆုံးခင်မှာပဲမိခင်ကြီးတော်ညာကသိဆုံးသွားခဲ့ပါတယ်။အောင်သာတို့ဟာတထည့်ပြစ်ဖို့ကန်စားတာမှပါလာတဲ့မိခင်ကြီးကိုမမတနေပုတ်ဖက်ပြီးပြောလိုက်ပါတယ်။အမေရဲ့ဒီအင်ကြီးမှအမေမရှိပဲတယောက်တည်းဘယ်လိုလုပ်နေရတော့မှလဲ။အမေကိုအင်ကြီးရဲ့ကောင်းရင်ကမှတင်းပြီးခြေစိုးလက်နဲ့ပြုစုချင်တာဗျာ။ဘတို့ပြောဆိုနေပါတယ်။အောင်သာတို့ဟာမိခင်ကြီးဆုံးသွားတဲ့အခါမှာခန္ဓာကြီးကျတဲ့အင်ကြီးမှာတကိုယ်ရဲ့ထိခြားစွာနဲ့နေထိုင်ခဲ့ပါတယ်။ထိုသောနေထိုင်ရင်းနဲ့အနည်းလောက်ကြာတဲ့အခါမှာငါပြီအနှံ့ကိုဖျားဖို့ထွက်ရင်ပုပ်ပားထောင်ကိုရောက်ရှိခဲ့ပါတယ်။ပုပ်ပားထောင်ကိုရောက်တဲ့အခါမှာပန်းတဲ့မင်္ဂလီမတ်တင်နေနဲ့အမျော်လေးပဲစုံစည်းခွင့်ရခဲ့ပါတယ်။မတ်တင်နေကအောင်သာတို့ကဲသူမိဘမဲ့နေထိုင်သူတူဖြစ်ပြီးတော်တော်ရဲ့စားချောင်မှုအောက်မှာနေထိုင်ရပါတယ်။အောင်သာတို့ဟာမတွေ့နယ်ကိုမမြင်ချင်းပဲချစ်မြတ်နိုးတာမို့အတော်ဖြစ်သူထံမှာတောင်းရင်ပြီးလက်ထပ်လိုက်ပါတယ်။ပြီးတော့သူနေထိုင်တဲ့မြို့ကိုခေါ်ဆောင်ခဲ့ပါတယ်။ထိုချိန်ကစပြီးတော့အောင်သာတို့ရဲ့ဒီဆက်ဘွားလေးဟာပြန်လဲဆိုပြေလာခဲ့ပါတယ်။မတွေ့နယ်ကချောမောလှပါတယ်။မိမတယောက်ဖြစ်လျာအောင်သာတို့နဲ့လက်ထပ်ပြီးနောက်ဘိုးဘက်ကတိပါဝတ်စားတွေကိုဝတ်ဆင်နိုင်တာမို့ပေါ်မူပြီးတော့တင်းနေလှပပါတယ်ဒီလိုနဲ့မောင်သားတို့နဲ့မတွေ့နေတော့နှစ်ဦးဟာရွှေရှင်စာပေါင်းဖတ်ခဲ့ပြီးတဲ့နောက်သားလေးတယောက်ပင်ထွန်းကားခဲ့ပါတယ်မောင်သားတို့ဟာသားကလေးကိုအလွန်ချစ်မြတ်နိုးတာမို့အောင်မြတ်နိုးလို့သာအမိပေးခဲ့ပါတယ်မတွေ့နေကငယ်စဉ်ဘွားတစ်ချောင်လုံးစီရဲနှမစာနေထိုင်ခဲ့ရပြီးအတော်ဖြစ်သူရဲ့နှိမ့်ရဆန့်ခြင်းကိုခံခဲ့ရတာမို့အခုအချိန်ဟာသူမဘွားရဲ့စိတ်ချမ်းသာရဆုံးအချိန်ဖြစ်ပါတယ်သားသောမိမိဘွားကိုကယ်တင်ခဲ့တဲ့မောင်သားတော်အားယေရှုတင်စကားအချင်းချင်းပြောဆိုခဲ့တာမို့မောင်သားတော်လည်းမရဖြစ်သူဟာအချင်းနဲ့ကြည်ချင်းနဲ့နေပါတယ်။ဒီနေ့မှာတော့မောင်သားတော်ဟာမိမိတို့ပြည်ရဲ့မနီမွေးပါရှိတဲ့ဆန်သက်တို့အော်စတင်ကားလေးကိုကိုယ်တိုင်မောင်းပြီးသွားခဲ့ပါတယ်။ထိုတော့သွားလာရင်လည်းဆန်သက်နီးကိုရောက်တဲ့အခါမှာပလေးတစ်ယောက်ကစီရင်နေမှသူတို့အုပ်ကိုအတင်းထိုးပြီးတော့ခေါ်ဆောင်နေကြတွေ့လိုက်ရတာမို့ထိုဘဝဝန်းစင်မှာတမျိုးလုံးလည်းအော်တတဖြစ်နေပါတယ်။မောင်သားတို့ကဆင်းရဲမသူကိုတေးစားကြည့်လိုက်တဲ့အခါမှာမိမိရဲ့ကျောင်းနေပဲတငယ်ချင်းတာတိုးဖြစ်နေကြောင်းကိုသိလိုက်ရပါတယ်။မောင်သားတို့ကကားကိုရပ်ပြီးပလေးဖြစ်သူကိုကြိုကြောင်မင်းမြက်လျာပလေးကဒီလူကမူယူပြီးတော့ညို့လေကောင်ကရွှေတန်ချင်းမှာတောင်းညံ့နေလို့ရွှေစံပိုင်စီကနေခန့်ခိုင်းတာပါ။အဲ့ဒီခါမှာမောင်သားတို့ကပလေးကိုကျင်းနဲ့လှအောင်ပြောဆိုပြီးထို့သူမှာမိမိရဲ့တငယ်ချင်းဖြစ်ကြောင်ပြောဆိုပြီးတာတော့ကိုမိမိတောင်းဝန်ယူကြောင်ပြောလိုက်ပါတယ်။ပလိတ်ကမောင်သားတော်အားဂုံတည်းစီလူကြီးလူကောင်တယောက်ဖြစ်ကြောင်သိတာမို့တာတော့ဆိုသူကိုမောင်သားတော်ရဲ့လက်ကိုအပ်လိုက်ပါတယ်။ထိုအခါမောင်သားတော်ဟာတာတော့ကိုသူ့ရဲ့ကားပေါ်ကိုခေါ်ပြီးစားသောက်ဆိုင်တစ်ဆိုင်ကိုခေါ်ဆောင်သွားပါတယ်။စားသောက်ဆိုင်ကိုရောက်တဲ့အခါမှာခေါင်းကဆက်ကြနေတဲ့တာတော့ကိုကြည့်ပြီးဘလို့ဖြစ်လာတဲ့တငယ်ချင်းရဲ့ညလေခါမှာမမြင်မကောင်းသူမြင်မကောင်းဘာဖြစ်လို့တောင်းကျမ်းနေရလဲထိုတို့မင်းမြလိုက်ပါတယ်တာတို့ကကောင်းကင်ထက်ကြနေရကနေငါဘွားကငါစိတ်နာလွတ်လို့ပါဒါကြောင့်မလို့ရက်တောက်ပြီးတော့မိထားရှင်လို့ပါကွာလူတွေကမကောင်းဘူးကွာသစ္စာမရှိကြဘူးသစ္စာမရှိတဲ့လူတွေကိုစိတ်နာလွတ်လို့ရက်တောက်ပြီးတော့မိထားရှင်လို့ကွာထိုတို့ပြောလိုက်ရအောင်သာတို့ကတကယ်ချင်းလာတော့ကိုမယူနာတဟန်နဲ့ကြည့်လိုက်ပြီ
没有白露露的啊，你咋跑家了嘞？我有心情表现蛮好瓜，偷偷表来吧嘞。那都还安过这边，你找那个边表演，好女的皮皮，我一女孬没，还没等眼睛滴钱呢，不表演了不瓜。我没话的说呢，吃的带的来嘛，在一楼过门楼开的瓜，我吃的也来帮你，楼楼的也皮没。你妈现在打的过多钱皮，爷爷压力大你啦，我没接一铺。真的咯，你妈来的妈几条也得没有，这里啊转来真不错，感谢你嘞。弟妹俩啊，没没哪里瓜，你没看到，那哪路口嘞？那哪个吃的妈没接一路？吃的妈你咋没这样路？我说他的我呢，才比较识开的。他让他拉出来没给你啊？吃的也来干你路开下的。多多表里啊，我大龙阿的宝藏呢，搞你来把嘞。你老大对面呢，才表榜等眼睛。你看嘛，拉多个，那边我差不多。那拉罗米大叔啊，我有对比了，接触的那包瓜。我说弄下来来拉嘞，用眼睛没看偏边，那太棒听个嘞。第三天，你大家没来在哈？那拉公阿姑你拉公面面不？那拉两个人门拉歪过了吗？是你大家没来在哈？我要比了前面开的嘞。明来来不来留意的吗？那你咋不来来不下？明下收没瓜？你来来看他归档吗？来不开的。我看到这里那个生意的皮带边，我手上的牛肉，那拉到味道都在晒开下来着。明来不过档吗？晓得这边落开下来。哪张他拉过档？你哪点的？那我没拿给我。那拉下面个那边边，吹得多么的？这罗味道都鲜艳了喽。那到了那个雷迪亚那嘛，我搬开不不。这里面的家老婆的你来来干的广告，我爸妈生病，俺们也得自己来弄点开的。你来来干的广告呢？你来来是对，所以叫你过路进来的。大超，俺后来没地方的，不是俺你开的，俺家这里那个谁来的要说的，老老不要。你来来是对，所以叫你过，现在买来瓜。那也路进来没睡觉。马路里面也表现在不厉害，我哪把给不？等你到里头的哈，这里面的家是有要多的，这里面的家个，那哪个敢找我们来路？来路开下呗呗，那也没敢么讲的哟。他找马路里面也请你个，我免他说你的。等你到我们庙里面，那你家我有，十八位老人呢，把那个神秘的十八位开呢，不行侬阿说言，我这里来嘛呗。在一楼过楼下的，家里个新米咯，十八高些没得不？你到这里面的家哈，那怕奶奶我搬出来点呗。我还原来买那边，回到里面十八高里下的，不要给不？我明买了哪个呗？你也离开的，这里面的家我没知道，我明买了哪个家可不对，有啥给的？那你了哪个？这里面的家个，都问过我考虑的，那哪有哪个？俺今天把俺干个烤大饼，用得大里的龙骨配面的，用得大里嘛，来我爷爷那里别别瓜。俺们家个来我爷爷那里个，想着配配到那边楼里呢，今年都嘛呗。吃里面的菜得买钱哦，看来呀嘞，不太买着吃里面的菜个，不太买着吃里面的菜个。俺们家个表姐不对，就也开了吧。还没俺们家个人呀，俺老早个人来参加。看来呀嘞，我也弄个吃点么的在嘴里哦，我塞塞鼻哦，都好开头开那个，好讲出来的，吃点么的在个，俺们家也是个咱们看见真的，好多朋友他们，哪个都买开的，好多玩的几个啥呢，要手里呀，王大龙啊，俺哥这边，吃点个棉花皮来比咯，烧烤肉也没拿过，都我们也可不呢，我不得张牙，也就还没。等眼睛，明白吧？我是的，这里面的家伙，我来带家门，偷偷表来吧嘞。哎，你看嘛，拉多啊，把我看眼来比咯。我来的路没有嘞，现在不要比等眼睛耶。大妹妹，这里两个，这里两个位的个，我来等他的来手臂，我没信他嘞。我不敢现在都没说耶。
ချစ်တူရဲ့ဘက်ကလည်းငါ့ကိုအလဲတောင်းစားမှုနဲ့အရေးယူမယ်ဆိုပြီးပြောတယ်။တကယ်တော့ငါလုံးဝမလုပ်ပါဘူးကွာ။ငါလက်ထဲမှာငွေတပြားတစ်ချပ်မှမရှိတာမင်းအမြင်ပါ။မောင်သာတို့ကလာတော့ကိုအလွန်ခရုဏာသာသာပြီးမင်းရဲ့မိမထလာကရောမင်းဘက်ကမလိုက်ဘူးလား။သာတို့ကခေါင်းခိုင်ရင်ပြီးတော့အမေမနဲ့မိသားစုတစုလုံးဟာမဆက်မကြတဲ့ကွာသူတို့အလုံးဟာခြေတိဘက်ကိုရောက်သွားပြီသူတို့မိသားစုကိုငါကယ်တင်ခဲ့တာတိတ်မှားသွားတယ်ကွာကျေစုတရားကိုမသိတဲ့မိမသူ့ကြောင့်ပဲငါဘဝပြတ်ခဲ့ရပြီအခုတော့ငါမှနေစရာလည်းမရှိစားစရာလည်းမရှိဒီနေ့ငါရွှေသာရှိမှရင်မူပြီးတော့တောင်းကြတာအကြောင်းရှိတယ်ကွာငါထောင်ထဲမှာသွားနေချင်လို့အခုတော့လုတ်ခဲ့တာ။မောင်သားတို့ကလှတို့ရဲ့စကားကြောင့်ခေါင်းခိုင်ရလိုက်ပြီးတော့ဘာဖြစ်လို့ဒိဗျာမရှိတာကိုလို့ရတာလဲတငင်ချင်း။မင်းယောက်ျားမဟုတ်ဘူးလား။ယောက်ျားတကူလူရင်ချိုးဆိုတဲ့စကားကိုမင်းနားမလည်ဘူးလား။ယောက်ျားပဲကွာ။ဘာလို့အားချောရတာလဲ။မင်းဘုရားတို့တက်အောင်မင်းမသာကြိုးစားလို့ရနိုင်တာပဲ။ထို့သူပြောလျာတာတို့ကသပင်းကိုချလိုက်ပြီးငါလိုလူကဘသူကလုတ်ပေးမှလဲကွာဒီတော့မောင်သားတို့ဟာသူ့ရဲ့ရင်မကိုလက်နဲ့ပုတ်ပြီးငါလုတ်ပေးမယ်ကွာငါမှာဆန်သက်တွေစီသက်တွေရှိတယ်မင်းကိုတင့်တော်တဲ့နေရာမှာလုတ်ပေးထားလို့ရတယ်နေစာကိုလည်းမပူနဲ့ကွာငါလဲလိုက်နေထောသွပြောလိုက်ရမှာသာတို့ကမောင်သားတို့ရဲ့မျက်နှာကိုဝမ်းသာအာရုံနဲ့ကြည့်ပြီးတကယ်ပြောရတာတငယ်ချင်းရဲ့မင်းနဲ့တွေ့ရတာငါရဲ့စိတ်သက်တွေအများကြီးအတက်ရတယ်ငါဘွားကပြန်ကြိုးစားမယ်ကွာထို့သူပြောလိုက်ပါတယ်ဒီလိုနဲ့မောင်သားတို့ဟာတငယ်ချင်းလာတို့ကိုသူ့ရဲ့အကိုခေါ်ဆောင်သွားပါတယ်ထို့သူခေါ်ဆောင်လာပြီးတဲ့နောက်မှာမယားဖြစ်သူကိုကြောကြောင်ပြပြလိုက်ရာအတွေ့နဲ့ကနှာခေါင်းကိုချုံပြီးတော့အကိုရဲ့သူဟာအကိုနဲ့ကြောင်နေပဲတငယ်ချင်းဆိုပေမဲ့သူနဲ့အကိုဟာဝဲကွာနေတာနှစ်ပေါင်းစာနေပြီလေအကိုဟာသူ့အကြောင်းကိုဘလောက်တီးလို့လဲမင်းတော့သူ့ကိုအိမ်ခေါ်လာတာမကြိုက်ပါဘူးကိုယ်တငယ်ချင်းဖြစ်ခဲ့ဘူးလို့တရားပေါက်ရင်လေပတ်ဆက်နေနေပါပေးလိုက်ရင်ပြီးတာပဲဖိုးသူပြောလိုက်ရမှာစိတ်ကောင်းရှိတဲ့မောင်သားတို့ဟာဘောက်ကိုခိုင်ရပြီးတော့ဘလို့ပြောလိုက်တာလဲနှွေရဲ့မိတ်ဆေဆေးဆိုတာချီသေးတယ်လေကိုမိတ်ဆေတရားဒုက္ခရောက်နေချိန်မှာကိုတက်နိုင်ဆုံးကိုညီဆောင်ရမှာပေါ့နောက်ပြီးတော့နှာတို့ရဲ့ဘွားကတနာစီပါကွာချစ်တွေးတဲ့မတရားလုပ်တာကိုမခံနိုင်ဘူးသူ့ဘွားကိုမြင့်တင်ပေးရမယ်နွေဟိုသူပြောလေဟာအဲ့ဒီနေကစိတ်ပြက်လက်ပြက်ဟန်နေအောက်ခိုင်ရလိုက်ပြီးတော့ပြောလို့မရရင်လေအခုသဘောပါပဲနောက်တော့မှနွေကိုအစိုးမစုံနဲ့နော်အောင်သာတို့ကတကယ်ချင်းလာတော့ကိုလောလောဆယ်မှာတော့သူ့ရဲ့ကြီးကျယ်ခံထားတဲ့အိမ်ကြီးရဲ့အောက်ထမရှိတဲ့အခန်းလို့တစ်ခန်းမှာနေရာပေးထားပါတယ်ထိုကြောင့်ကိုမတင်နေသေးတဲ့အခါမှာအကိုကတော့ပိုလို့နေပြီထင်တယ်။ဆက်တဲ့ကတည်းကရမှာထားလိုက်ရင်လည်းရတာပဲဟာ။ဖိုတိုပြောလိုက်ပါတယ်။အောင်သာတို့ကသပင်းကိုချပြီးကိုတငယ်ချင်းဖြစ်လို့အိမ်မှာခဏခေါ်ထားတာပါကွာ။သူတို့အစီအမီတဲ့နေရာကိုပြောင်းပြီးတော့နေခိုင်းပါပါ။အောင်သာတို့ကတငယ်ချင်းဖြစ်သူကိုလူဒန်စာမခွဲစားပဲသားတော့တဲ့အခါမှာလည်းစပွဲတစ်ခုထဲမှာသားတော့ခဲ့ပါတယ်။မတွေ့နေကထော်ပြမှုကမကျင်တတ်တာမို့ခါမှုတယ်လို့ဆိုပြီးထမင်းဝိုင်းကိုဆင်းမလာခဲ့ပါ။မောင်သားတို့ဟာမတွေ့နေရဲ့ပြမှုကိုရေစားမိတာမို့အကဲဆီယာကိုတက်သွားပြီးနွေမင်းဘလို့ဖြစ်နေရလဲ။ကိုကိုတိုင်ငငယ်တုန်းကဒီမြို့မှာကောင်းချီးမရခဲ့ဘူးတယ်။နောက်ဆင်မှာလည်းပါဆက်ခဲ့ဘူးတယ်။အကိုမေကြီးကလည်းတမျိုးလုံးကိုလှည့်ပြီးတော့ကောင်းချီးမောင်းရောင်းနေ။နေကိုတိုင်လည်းကိုဘွားမပြောင်းခဲ့တယ်မဟုတ်လား။ဘာဖြစ်လို့ကိုဘွားကိုကိုမင်းနေရတာလဲကွာ။ကိုစင်းရတော့ကချမ်းသာတဲ့လူတွေကကိုကိုကူညီပေးရင်သိကောင်းမှာပဲဆိုပြီးတွေးခဲ့ဘူးတယ်။ဒီနေ့ကိုချမ်းသာခဲ့ရင်လေစင်းရသားတွေကိုတတ်နိုင်သမျှကူညီမယ်လို့ဆုံးဖြတ်ထားတယ်။ထို့သောပြောလိုက်ရာအဲ့ဒီကအဲ့ရပေါ်မှာထဲနေရကနေတစ်ဖက်ကိုလှည့်သွားပြီးတော့အကိုယူနေလား။စိတ်မကောင်းသေးရဲ့လား။လောကကြီးမှာစင်းရတဲ့လူတွေတပုံးကြီးကုညီရမယ့်လူတွေလည်းအများကြီးပဲ
အကိုတွေ့ရလေကိုလိုက်ပြီးတော့ကုညီရင်နေတို့ဘွာဘာဖြစ်သွားမလဲဘာဖြစ်ဖြစ်နေတို့ဘွာအေးချင်းချင်းပဲနေချင်းနေဘာမဟုတ်တဲ့လူတယောက်ကြောင့်စိတ်ဝမ်းမကွဲချင်ဘူးအကိုသူ့ကိုနေရာတစ်ခုအမြန်ချစ်တယ်မှာသူ့မျက်လုံးလေးကိုမမကြိုက်ဘူးဘာဖြစ်ဖြစ်အကိုစိတ်ကျန်းတာအောင်လို့ညီမထပိတ်လိုက်စားပါမယ်ဘုသူဆိုပြီးတော့အောင်သာတို့နဲ့အတူအိမ်ကြီးရဲ့အောက်ထမားကြီးရဲ့ထမင်းစားကန်းကိုဆင်းလာခဲ့ပါတယ်သူတို့ကမတ်တွေနဲ့တို့မြင်တဲ့ခါမှာရိုကျိုးတဲ့အမူအရာနဲ့ခရယာကနေထားလိုက်ပြီးတတိကတော့ကြောက်ပါဘုသူပြောလျာမတ်တွေနဲ့ကအနေငယ်သဘောကျသွားပါတယ်ထိုချိန်မှစပြီးတော့မောင်သားတို့ဟာသူတို့ကသူ့ရဲ့ဆန်သက်ကိုနေ့စဉ်ခေါ်ဆောင်သွားပြီးလုပ်ငန်းသဘောကိုလည်းနားလည်အောင်လို့တင်ပြပေးနေပါတယ်ကလားတော့တင်ပြတဲ့ခါမှာမောင်သားတို့ဟာငါရဲ့လုပ်ငန်းတွေဟာလူယုံမရှိဘူးကွာမင်းတို့ငါရဲ့လူယုံနေနဲ့မန်နေဂျာခန့်လိုက်မယ်လာစာကိုလည်းတစ်လ50ပေးမယ်နေလာစားတာကတော့ငါတို့နဲ့ပဲတူတူပဲစားဖို့ကွာအငယ်ချင်းရဲ့ကျေးဇူးကိုငါတစ်သက်လုံးဆက်လို့ကောင်မှမဟုတ်တော့ပါဘူးကွာငါ့ကိုလူယုံတယောက်လိုမျိုးသဘောထားတဲ့အတွက်မင်းရဲ့တစ္ဆာကိုတစ်သက်လုံးစောင့်သိပါမယ်ကွာမောင်သားတို့ကတငယ်ချင်းလာတို့အားမန်နေဂျာခန့်ရပြီးရင်တော့သူ့ရဲ့အင်ဂျီရဲ့အောက်ထပ်ခန့်မှာဆက်ပြီးတော့နေထိုင်စီပါတယ်။ထို့အပြင်မိမိပိုင်အော့စတင်ကနေတထားလုံးကိုလည်းတာတို့လိုဟန်ရင်အသုံးပြုနိုင်ကြောင်းခွင့်ပေးထားလိုက်ပါတယ်။တာတို့ကမိမိဘွားတို့တဲ့ရေးတွက်မိကောင်းတစ်ခုရပြီလို့ဆိုပြီးအလုပ်တော်ဝင်တွေကိုမောင်သားတို့မျက်နှာလို့ရအောင်ကြိုးစားစားနဲ့လုပ်ပြနေပါတယ်။ဒါကြောင့်နှစ်လောက်ကြာတဲ့အခါမှာမောင်သားတို့ကတငယ်ချင်းတာတို့ကိုအယုံကြီးယုံသွားပြီးတော့နေရာတိုင်းမှာမျက်နှာလွှဲခဲ့ပါတယ်။ထို့ပြင်လာတို့ဟာအိမ်မှာပဲတူတူဖြစ်လေရာ။မောင်သားတို့ရဲ့မယားမတင်တဲ့ကိုလည်းရိုတယ်လေးစားဟန်နဲ့ဆက်ဆံပါတယ်။မောင်သားတို့ရဲ့သားကလေးမောင်မြတ်တို့ကပင်အလိုချက်ခင်ကျင်တာဟန်ပြပါတယ်။လာတို့ရဲ့လူမှုဆက်ဆံရေးကောင်းမှုမှုကြောင့်ဒီနေ့ဖြစ်သူမတင်တဲ့ကပင်မန်နေဂျာလာတို့ဘောက်ကိုမကောင်းမြင်တဲ့စိတ်တွေငဲပါလာခဲ့ပါတယ်။မတင်တဲ့ကတခါတည်းမှာလာတို့ရဲ့လူမှုဆက်ဆံရေးကောင်းမှုမှုကိုယူစကားပြောလို့ရှိပါတယ်။အဲ့ဒီကငွေစင်ဘွားတစ်ချောင်းလုံးမှာစီရင်နေပါခဲ့ပြီသူတစ်ပါးနိုင်ငံဘွားနဲ့နေထိုင်ခဲ့ရပါတယ်ဒါကြောင့်သူတစ်ပါးရဲ့ရေကျိုးခရခြင်းကိုလည်းလွန်စွာနှစ်သက်လူလာပါတယ်လူလေလူနဲ့လာတို့ကတတိကတော်ဆိုတဲ့သုံးနှုန်းကိုလှန်လိုက်သုံးပြီးမတ်တင်နယ်ကိုအလူလိုက်ခါအကြိုက်ဆောင်ခဲ့ပါတယ်တာတို့ကမောင်သားတို့ရဲ့သားလေးမောင်မြတ်တို့ကိုအလွန်ချစ်မြတ်နေတာမို့ခလေးကစားစရာမျိုးမျိုးကိုလည်းဝယ်ယူလာတတ်ပါတယ်တခါတည်းရန်ကုန်မြို့ကိုသွားမယ်လူကြုံရှိရင်လည်းကစားစရာကောင်းစားတွေကိုပင်ဝယ်ယူပေးလေချင်ပါတယ်။မောင်သားတို့ကမန်နေဂျာလှတော့အောင်အလွန်အကူအထိုင်ပြုနေပြီဖြစ်တာမို့မိမိရဲ့ဘွားရီမတ်ချက်တွေကိုအကြခဏမရတိုင်မင်းလေးချင်ပါတယ်။မန်နေဂျာလှတော့ဟာမောင်သားတို့ရဲ့ဘွားရီမတ်ချက်တွေကိုကြားသိရတာမို့ရှင်ထဲမှာလည်းအနာလိုဝန်တော်စိတ်တွေကပေါ်ပေါက်လာပါတယ်။သို့သောလုံးချင်မတသားရှိတဲ့လျော်တူကဲတို့ဟန်ဆောင်ပြီးဘဝရည်မှန်ချက်ကြီးမားပါပြီတဲ့ဆိုပြီးအယပါယချီးမွမ်းနေပါတယ်အဲ့ဒီခါမှာမောင်သားတို့ကသစ္စာရှိတဲ့တငယ်ချင်းတူလို့ယူဆကပုံမနှက်သက်ပြီးသဘောတကဲခြင်းဖြစ်ပါတယ်ဒီလိုနဲ့မောင်သားတို့ရဲ့လုံမှာမန်နေဂျာလှတို့လောက်ကင်ပြီးသုံးနှစ်လောက်ကြာတဲ့ခါမှာတော့မောင်သားတို့ဟာမြမပြည်နဲ့ကိုဖျားဖို့ထပ်ဖို့အတွက်ပြန်စီလိုက်ပါတယ်၎င်းတို့ရဲ့ဖျားဖို့ခီးမှာသာတို့ကိုလည်းဖော်ပြလိုက်ပါဖို့အတွက်ခေါ်ခဲ့ပါတယ်။မောင်သားတို့ဟာသူ့ရဲ့အော့စတင်ကားလေးနဲ့ပဲဖျားဘူးခရီးထွက်ခဲ့ကြပါတယ်။၎င်းတို့ဟာမာဗီနဲ့မာစီတဲ့ဖျားတွေကိုတစ်မျိုးပြီးတစ်မျိုးလှည့်လည်ဖူမြော်ခဲ့ပါတယ်။ဒီနေ့မှာတော့၎င်းတို့ရဲ့ဖျားဘူးကားလေးဟာချမ်းမြေနယ်တနေရာမှာရှိတဲ့လမ်းသဘောက်တွေများတဲ့တောင်ကျတဲ့နေရာကိုရောက်ရှိသွားခဲ့ပါတယ်။လမ်းမပေါ်မှာသူတို့ကြီးတို့ကိုတွေ့လိုက်ရတာမို့ကားကိုရက်လိုက်ပါတယ်။ဓမြကောင်ဆောင်အိုက်ပန်ဆိုသူကသူတို့ကားနီးကိုရှောင်းလန်းလာပြီ။မင်းတို့ထဲမှာခေါင်းဆောင်ကဘာတူလဲ။သူတို့မင်းမြက်လိုက်ပါတယ်။မောင်သားတို့ကခေါင်းကိုညှိပြီးတော့ခေါင်းဆောင်ကကျုပ်ပဲ။သူတို့ဆိုလိုက်ရာဓမြကောင်ဆောင်အိုက်ပန်ကကားထဲမှာရှိတဲ့လူတွေကိုလက်ဝဲရံပြီးဒီလူတွေကဘာတူတွေလဲ။သူတို့မင်းမြက်လိုက်ရာမောင်သားတို့ကပြောပါတယ်။ကျောက်မိမှာကျောက်ကလေးနဲ့ကျောက်ရတဲ့ပဲပါထို့သူပြောလိုက်ရမှာဓမြကောင်းဆောင်အိုက်ပင်ကကောင်းပြီ
ဒါဆိုရင်ကျုပ်တို့ဖွင့်နေဆွေးနွေးရအောင်ခင်ဗျာကားပေါ်ကနေဆင်းလိုက်ပါမောင်သာတို့ကိုကားပေါ်ကနေဆင်းခိုင်းလိုက်ပါတယ်မောင်သာတို့ကခိုင်လန့်နေတဲ့ဇနီးဖြစ်သူကိုကြည့်ပြီးဘာမှမကြောက်နဲ့သူတို့လိုချင်တာကိုရရင်ကျင်းတတ်သွားမှာပါထို့သောဆိုကကားပေါ်ကနေဆင်းသွားပါတယ်ခင်ဗျာကောင်းဆောင်ကမောင်သာတို့ကိုကားလမ်းမေးမှာရှိတဲ့ကျောင်းတုံးကြီးစရာကိုခေါ်ဆောင်သွားပါတယ်ခေါ်ဆောင်အဲ့ဘက်ကမောင်သာတို့ရဲ့မျက်နှာကိုကြည့်ပြီးခင်ဗျားတို့ကအခုတို့တို့လက်ခုပ်ထရကြီးပဲပြုတ်ပါတာတုံလို့တုံဖောက်လို့မအောင်လို့လို့ရတယ်ဒါပေမဲ့ခဏညံ့နေမြတွေလိုမျိုးကျောတို့ကရှိတာကုန်လို့ဆိုပြီးလူရမဲ့လူမျိုးတွေမဟုတ်ဘူးတောထဲမှာကျောတို့ဖွဲ့ဝင်လူအင်အားဆရာတော်ရှိတယ်ကျောတို့ဖွဲ့ရိတ်ခတ်လို့အချက်တော်ခင်ဗျားစီမှာလှူခိုင်းရမယ်ထို့သူပြောဆိုလေရာအောင်သာတို့ကညမတွေကိုဆက်ညင်ရင်အကျိုးမဲ့စေနိုင်ကြောင်သိရှိသွားတာမို့ကောင်းပြီခမည်းတော်အဖေရဲ့လိုအပ်ချက်ကိုကြော်လှူတမ်းပါမယ်ဒါပေမဲ့ကျုပ်တို့ဟာဖျားဖို့ခိထားတာလည်းတွာလက်ဆက်မများစံပါဘူးနော်အဲ့ဒီခါမှာခမည်းကောင်းဆောင်အိုက်ဖန်ကမျက်မှောက်ကျုပ်ပြီးလက်ဆက်မများပါဘူးဆိုရင်လက်ဝတ်လက်စားတွေမပါဘူးလားထို့သူမင်းမြတ်လိုက်ပါတယ်အောင်သာတို့ဟာခေါင်းကိုခိုင်းရလိုက်ပြီးတော့ကျုပ်တို့ကဖျားဖို့ခိဖြစ်တဲ့တွာအဝလဆံပါဘူးမဆက်နေနေပဲပါတယ်မျိုးရင်ခင်ဗျားတို့ဖြောက်ဖွေးကြည့်ပါခင်ဗျားကောင်းဆောင်အိုက်ဘန်ကခေါင်းငိတ်ပြီးတော့ကောင်းပြီခင်ဗျားစကားကိုကြုံငုံကြည့်လိုက်မယ်ခင်ဗျားလူတန်းချင်တဲ့ပတ်စံကိုကားထဲမှာတားယူပြီးတော့ဖိုတော့ဆိုလိုက်ပါတယ်ဖိုခိုက်ပါပဲအောင်သာတို့ရဲ့အော်စတင်ကားလေးဟာဘူးကနဲ့ဆန်တို့ပြီးတော့အနောက်ကိုလေမြန်သာဆွတ်လိုက်ပြီးဖိုနေရာကနေလေမြန်စွာနဲ့အောင်ထပ်သွားပါတယ်။ညီမတွေကအော်စတင်ကားရဲ့နောက်ဖက်ကိုကြည့်ပြီးဖက်ပြစ်သွားပြီ။ဖက်ပြစ်သွားပြီ။ဖိုတော့အဟိပ်ပြီးတော့အောင်သာတို့ရဲ့ကားနောက်ကိုတက်နဲ့ပြဖို့အတွက်ပြင်ဆင်နေကြပါတယ်။အပြစ်ပါနဲ့။ဖိုတော့အဟိပ်ကတားဆီးလိုက်ပါတယ်။ညီမကောင်းဆောင်အိုက်ဘက်ကတပည့်တွေကိုတားဆီးပြီးအောင်သာတို့ကိုမျက်မှောက်ကျုပ်ခါကြည့်လိုက်ပါတယ်။ခမားလူတွေကဖက်ပြေးသွားကြပြီခမ ्या ကသူတို့ရဲ့ဆရာဆိုတာဟုတ်ရဲ့လားခမ ्या ချုပ်ကိုလိမ့်နေတာလားဟဲ့လူထို့သူမင်းမြတ်လိုက်ရာအောင်သာတို့ကထပ်ပြေးသွားတဲ့ကားကိုကြည့်ပြီးခေါင်းကိုခိုင်းရလိုက်ပြီးတော့သူတို့ဘာလို့ထပ်ပြေးသွားလဲဆိုတာကြုံနားမလဲဘူးအဲ့ဒီခါမှာဓမြကောင်းဆောင်အိုက်ဘက်ကဘာဖြစ်ဖြစ်ခမ ्या ကိုတစားကန်နေနဲ့ဖမ်းထားလိုက်မယ်ခမ ्या လူတွေဆီဟာတို့တို့မောင်းတော့မရရင်ခမ ्या ကိုရှင်းပြရမယ်ဖိုဆိုပြောလိုက်ရာအောင်သာတို့လည်းအခက်တွေသာပါတယ်ဓမ ्या တွေကအောင်သာတို့ကိုကြွတော့ပြီးရေဒီကွန်နောက်မှာရှိတဲ့လှန်ကူးထဲမှာထားလိုက်ပါတယ်အောင်သာတို့ကတကယ်ကြီးလှတော့ကိုအလွန်ယုံကြည်အားကိုးပါတယ်သာတို့ကဓမ ्या တွေရဲ့လက်ကနေအမိစနီနဲ့သားကိုအမိရကယ်တင်လိုက်ပြီးတဲ့နောက်ပလေးတွေကိုကူညီတောင်းပြီးအမိကိုလာခဲ့မယ်လို့ယုံကြည်နေပါတယ်ဒါကြောင့်ပဲပလိတ်တွေရောက်လာမယ့်နေ့ကိုစောင့်မျှော်နေပါတယ်။သို့တော့ရက်ပြီးတရက်ကြာတဲ့အထိပလိတ်တွေလာရောက်ခဲ့တဲ့ခြင်းမရှိပါ။ညီမတွေကလည်းကားလမ်းကိုပန်မြောင်းတဲ့နေ့စီစောင့်ကြည့်နေပါတယ်။နောက်ဆုံးမှညီမကောင်းဆောင်ဟာဒီမှာကိုလူခမင်းဝအောင်စားထားပြီးတော့နပြန်မင်းကိုကယ်တင်မဲ့လူတွေရောက်မလာရင်ရှင်းပြရတော့မှာပဲ။သို့တော့ပြောလိုက်ရာအောင်သာတော်လည်းထိုင်လန့်တော်လို့သွားပါတယ်။ပလေးတွေဟာအဖေချောင်းမိမိကိုလည်းကယ်တင်ခြင်းမရှိတာလေ။ညများကကယ်တင်မဲ့သူကိုအနောက်ပြတီရောက်မလာရင်မိမိကိုတပ်ပြစ်မယ်ဆိုပြီးအတိအလင်းရာသတံပေးပါတယ်။နောက်ဆုံးမှမောင်သားတို့လည်းဒီနေ့ညမှာကိုလိုယုံပြီးအရာမခထွက်ပြဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။မောင်သားတို့တယောက်ညကိုရောက်တဲ့အခါမှာမောင်မိတ်အိမ်ထဲမှာရှိတဲ့မိချစ်ကိုမသိမသာထုတ်ပြီးမိမိလက်မှာရှိထားတဲ့ကြိုးစားကိုချွတ်လိုက်ပါတယ်။အဲ့ဒီခါမှာကျိုးစားကိုမိလာကြပြီးချီနောင်ထားတဲ့ကျိုးတွေကပြတ်သွားခဲ့ပါတယ်။အောင်သာတို့ကကျိုးပြတ်သွားတော့လေကျိုးကြည့်ထားတဲ့ကဲတို့ဟန်ဆောင်ပြီးတော့လဲလျောင်းနေပါတယ်။ညည့်တော်နေတဲ့ခါမှာသမ ्या တွေလည်းတဦးပြီးတဦးအိပ်ဆက်သွားပါတယ်။အောင်သာတို့လည်းသမ ्या တွေအိပ်ပျော်သွားကြအောင်တည်ထားတဲ့ခါမှာလဲနေရကနေထိုက်ရလိုက်ပြီးဟန်ကူအပေါဝါကိုတွေ့ရွေ့တုတ်ကတ်သွားပါတယ်။ဟန်ကူထဲမှာမိမိကိုစောင့်ချက်ခါအိပ်ဆက်နေတယ်ခင်ဗျာတော့ရောက်စီပါတယ်။ဟန်ကူအပြင်ဘက်မှာ
ရနမြတွေရှိနေဒီမှာတည်ချပါတယ်။မောင်သာတို့ကတိုင်ကိုပြင်ကိုရောက်တဲ့အခါမှာမိဘောင်ရှင်မှထိုင်ပြီးတော့ဖေးရိုက်နေတယ်။သမီးတွေကိုကြည့်ပြီးတော့အလွန်စိတ်ပြတ်သွားပါတယ်။ရေကုန်ချင်းကထောက်ခါဖို့ကျင်းမြောင်နဲ့လန်ကလေးတလန်းသာကြည့်ပါတယ်။ထိုလန်းကိုသမီးတွေကပိတ်ပြီးတော့ထိုင်နေကြပါတယ်။အမိတွေထပ်ပြေးဖို့တန်းလန်းကမရှိတော့တာမို့တိုင်ကိုလည်းကိုပြန်ဝင်ဖို့သာကြည့်ပါတော့တယ်။မောင်သာတို့ကသမီးတွေလည်းကထပ်ပြေးဖို့တခဏနေတာမို့တရားမရဖြစ်သွားခဲ့ပါတယ်။မောင်သာတို့ကလန်ကူတဲ့ကိုတစ်ခေါက်ပြန်ဝင်ပြီးအိမ်မောကြနေတဲ့ဓမြသုံးယောက်ရဲ့အလက်တွေကိုရှာဖွေလိုက်ရာဓမြနှချောင်းကိုသာတွေ့ရပါတယ်။မောင်သာတို့ကဓမြနှချောင်းကိုဆက်ကိုင်ပြီးအလက်ကင်ဓမြတွေကိုတိုက်ခိုက်ဖို့လည်းဖြစ်နိုင်တာကြောင့်အခက်ကြုံနေပါတယ်။မောင်သာတို့ကလန်ကူပြင်းမဲ့ကိုခြေတန်းနှလုံးထိမ့်ပြီးဖွက်လာခဲ့ပါတယ်။ဓမြတွေလည်းကလွတ်ဖို့လန်ကိုထားကြံလိုက်ပါတယ်။ထိုသို့ဆက်ဖို့ရင်သမီးတွေနဲ့ထိုင်ကိုဘဝရဲ့ချာမြင်မားတဲ့ထိုင်ကိုကြီးဘော့ကိုကောက်ကက်ပြီးတော့တက်သွားရင်အဖြစ်ဖြစ်နဲ့ထိုင်ကိုဘော့ကိုရောက်ရှိသွားကြောင်တွေ့ရပါတယ်။ဒါကြောင့်ပဲထိုင်ကိုရဲ့ကြောက်တုံးနေရတဲ့ကိုတွေ့ခဲ့ပြီးတော့ထိုင်ကိုဘော့ကိုတဖြည်းဖြည်းနောက်သွားခဲ့ပါတယ်။ထိုသို့တရင်နဲ့ထိုင်ကိုကြီးရဲ့အမြင်မှာတက်ဖို့တဖြည်းဖြည်းခက်ခဲလာကြောင်လည်းတွေ့လိုက်ရပါတယ်။ထိုအခိုက်မှာပဲထိုင်ကိုတွေ့မှစီတဲ့အိပ်ပျော်နေတဲ့ဓမြတို့ဟာအိယာကနေလန်နိုးလာပြီးမောင်သာတို့မရှိတော့ကြောင့်ကိုတွေ့သားပါတယ်။ဒါကြောင့်လေးသားထပ်ပြေးသွားပြီးဆိုပြီးအဟိလိုက်ပါတယ်။မောင်သာတို့ကဓမြရဲ့အတန်ကြောင့်ရှင်ထဲမှာဒိတ်ကနေဖြစ်သွားပြီးတိုင်ကူဘော်ကိုကျူသားပန်းစားနဲ့တက်သွားလိုက်ပါတယ်။တိုင်ကူအပြင်ဘက်မှာဖေးရိုက်နေတဲ့ဓမြတွေကဖေးဝိုင်းကိုရက်ပြီးတိုင်ကူစီရကိုပြေးလာကြပြီးတော့မောင်သာတို့ထပ်ပြေးဖို့မဖြစ်နိုင်ကြအောင်ငင်းဆိုနေကြပါတယ်။ထိုင်နေသူများထဲမှာဓမြခေါင်းဆောင်အိုက်ပန်လဲပါဝင်နေရာအိုက်ပန်ကမင်းတို့ခရောင်ကလန်းနဲ့ဘာပြောနေရလဲဒီကောင်ထွက်ပြဖို့ဖြစ်နိုင်ဘူးလေတိုင်ကူတဲကထွက်တဲ့လဲမှာငါတို့ဖဲကစားနေတာဒီကောင်ဘယ်လဲကနေထွက်ပြမလဲသူတို့ပြောလျာတန်ဓမြတွေကလည်းဟုတ်မှန်ကြောင်းကိုပြောပြီးတိုင်ကူတဲကိုလည်းနေတယ်ဝင်ဝင်နေဝင်ရောက်ခါချက်ပွေနေကြပါတယ်သို့တော့အတန်ကြောင်ချက်ပွေပြီးရတော့မောင်သာတို့ကမတွေ့ရတာမို့အလုံးပြူသွားပြီးဓမြကောင်းဆောင်ကပြောလိုက်ပါတယ်ဒီကောင်ဘယ်ရောက်သွားပြီလဲကိုရမြပြောက်သွားတာလားဓမြတအူကမျက်မှောက်ကျုပ်ပြီးတော့ဒီလူဟာကျောက်ထုတ်လှန်ကူတဲ့ကိုပြင်းဝင်တော့ကမောင်ရိပ်မှာပုံနေပြီးတော့ထပြေးသွားတာဖြစ်နိုင်တယ်ဖိုတိုမှတ်ချက်ချလိုက်ရဓမြကောင်းဆောင်ကကောင်းချိန်ပြီးတော့ဒီကောင်ပြောတာဖြစ်နိုင်တယ်ဟိအချိန်စီတော့တွန်းနေပြီးတော့ရှာကြတွေးလို့ကတော့ဓပြိုင်နဲ့သာဆင်းပြလိုက်ကြပြီတော့သူ့ကိုအစင်းထားရင်မတို့တွေအနေများတယ်။မောင်သာတို့ကဓမြတွေရဲ့ပေါ်တဲ့တဲမှာရှိနေတာမို့၎င်းတို့ပြောတဲ့စကားတွေကိုတိုင်သာကြားနေရပါတယ်။ထိုခိုက်မှာပဲမောင်သာတို့နှင်းထားတဲ့ကြောင်တော့ကဓမြကောင်းဆောင်ရဲ့ကောင်းစီရကိုလှုပ်ချသွားပါတယ်။သို့တော်ကံကောင်းထားမှစာနဲ့မိဆွဲနေတဲ့ထင်းချောင်းကိုကောက်ပြီးတော့ကိုင်လိုက်တာမို့ကြောင်တော်ကလေးကအမောင်ထဲကိုကြာသွားပါတယ်။ဓမြကောင်းဆောင်ဟာခဲလုံးကြတာတဲ့အသက်ကိုကြားရတာမို့အမောင်တဲကိုမိတော့ကိုမြောက်ပြီးကြည့်လိုက်ပါတယ်။ခါးကြားရတဲ့တနက်ကိုလည်းထုတ်လိုက်ပါတယ်။အတိငါပေါ်ရပါတခုမှမတွေ့ရတာမို့တနက်ကိုခါးကြားတဲ့ကိုပြန်ထည့်လိုက်တယ်။မောင်သာတို့ကအသက်ကိုပင်ရဲဝဲမဆူရဲပဲကြောက်တုံးတွေကိုရွက်ကတ်ထားရတယ်။မောင်သာတို့ကအတန်ကြာအောင်နေတတ်နေပြီးရတော့အလီနာမဓမြတွေမရှိတဲ့အခါမှာအန်ကိုထက်ကိုတွက်ကတ်ပြီးတော့တက်နေမိပြန်တယ်။ဒီလိုနဲ့ဒီရတလန်သွားရအန်ကိုကြီးရဲ့ထိပ်ဖက်ပေဒီယာခန့်အမြင့်ကိုရောက်ရှိသွားခဲ့ပါတယ်။မောင်သာတို့ကအမြင့်ကနေအောက်ကိုငုံကြည့်ပြီးတောင်းလို့ချောချသွားပြန်ပါတယ်။သူဟာလူစိုးတွေရဲ့လက်ကနေလွမြောက်လူစိုးနဲ့အန်ကိုရဲ့ထိပ်ကိုတက်ခဲ့တော့လေ။တောင်းအောက်ကိုပြန်ဆင်းဖို့လည်းမဖြစ်နိုင်တော့ပါ။မောင်သာတို့ကအန်ကိုကြီးကိုတွဲလျက်သားနဲ့အပေါ်ကိုမောကြည့်လိုက်ရမှာတော့အန်ကိုမမဲကြီးကိုသာမြင်တွေ့ခဲ့ရပါတယ်။သူဟာတဖြည်းဖြည်းနဲ့ပြည့်စက်တိုးဖို့လည်းခက်ခဲလာပြီးတောင်းအောက်ကိုပြန်ဆင်းဖို့လေဖြစ်နိုင်တော့ပါ။မောင်သာတို့လည်းနှစ်ယောက်ကဆင်းရဲကဖြစ်နေစမှာအိုင်ကတို့ခုကိုမမျှော်လင့်ပဲနဲ့ညှိတွေးလိုက်ရပါတယ်။မောင်သာတို့ကအိုင်ကဝကြည်စင်လေးကိုဥကောင်းချုပ်ပြီးကြည့်လိုက်စင်ပါပဲ။တိုင်ကူတဲကတစုံတူကမိမိရဲ့မျက်နှာကိုလက်ပြန်ဖျက်တဲ့ကဲ့သို့ခန်းစားလိုက်ရပြီးမောင်သာတို့လည်းအတန်နဲ့ကြည့်နေအော်ပြီးအောက်ကိုချောချသွားပါတယ်။အမှန်စစ်စစ်လှိုင်ကူဟာငါးကြီးတစ်ကောင်ရဲ့အတိုက်ဖြစ်ပြီး
我只要毛大荣个有点对面比了，两个变成大钱撇把嘞。毛大荣啊，早中上开的个留在不来比，但我个表姐大概把嘞。你把我有点看嘛，变成那新娘，没苗大概把嘞。什么人家嘞？但我帮俺的表姐来的毛大荣个，来海的我这边，那刚弄来干的，没苗大来帮我一三米大把嘞。什么高尚爱办啊？毛大荣个这边了。你看我现在那么漂亮，看来别心病了。哪有过来嘞？谁家来也漂亮了，再看苗家没？偷偷没背来吧嘞？王大忠啊，这里没苗你也干的，别在里下来看嘛。问我这里古龙啊，往这里跑来内场，越来越白嘞。都沿着古龙啊嘞，龙的呀那间该开闭，欢喜的苗勇敢没他进来呀。明明也过看那个，龙这苗内都打龙内个邀请内场。你来也罢嘞，王大忠啊，徒弟大哥，啊靠！你可是为爷杀来米币，啊龙中了悄悄打罢嘞，那苗瑞家嘞，你们一个没得没事靠你卡，你几点嘛？两点开房也罢嘞，王大忠嘞，徒弟长，啊龙中了悄悄打米，啊靠！帮我提来多呢，啊这中间回来罢嘞，王大忠要是你来靠啊，但我算那边，看俺那靠的功好大么？康鹏俺能给哈到吧嘞？康鹏我前天的车比的车，上干赔了呀，上干比了赔来了呀。康鹏啊，我们来赔哈到吧嘞？王大忠嘞，康某为难嘞，康恁俺的雇佣个他来吧嘞？别人了嘛，这人嘞在呢？给他王彪，给他吧。偷偷熬黑了呀？你这条辫子给我妈妈扎呀呗，认得你吧嘞？王大忠啊！啊看你眼里过来的三三几啊要容你骗你大母俺姑的苦的马心里藏你啥没抓吧嘞王大忠啊俺姑也他把姑来来啥不要他把我们洗呗姑被几骗你大母我没必要提两张头抓吧嘞他们二人啊你没有靠你我对那边俺姑几个一边看你啊得被说来比说了对来没吧嘞他啥王大忠的啊他两岁的呢确定确保的提价了吧嘞？一个人还没穿上衣，啊，三个人的皮皮了，得送幺八里面。你们也确实领得大礼哦，别多干嘛，你这个人也没好吧？王大忠啊，估计的嘛，这个人被老看那幺大么？啊，老太来的老大比，确定确保的提价了吧嘞？都个还在家里干嘛呗？你们也是个没天米，好没一天嘛，吃点米这个的幺比，米这个吃个。我把我这的窟窿个进来吧嘞，哎你看嘛，姑爷把我个龙爪来了呢，到龙井那边查查，回来也吧嘞。王大忠啊，姑爷在那嘛，这些草地个都要他们，没跑来吧嘞。这些草地个没让你么？我把我这嘛，领养也请你吧嘞。王大忠啊，姑爷嘛，他跑的是哪手臂对个？我的窟窿个来不卡，下回你没吧嘞。看那家的看嘛，这些草地个高山多大么？我的窟窿，阿毛碰到开吧嘞。王大忠啊，阿毛恁妈姑娘的个，恁俩生得比，他把我吓坏你吧嘞。阿丹长吓坏别人了嘛？姑娘的裤管里里头当过咋了呀了么？恁俩生起来呀？恁的破开起来里头把我越来越吧嘞。王大忠啊，里头把我明也多嘞，恁的我看哪起来么？姑娘妈，今天把我随便来边来接你呀嘛？你都没脾气，姑把我个全部叫到你面手边，送片来比了。你们个白娘胎的康熙阿哥，哪来吧嘞？不康熙阿哥，大张的个水又比了，那个王家今天把我贴起来吧嘞？哎你看嘛，那我为刚来阿妹，阿宝哥的皮皮在那张我越来越吧嘞。王大忠啊，姑娘妈今天把我带下接你呀？把我照顾不好呗，未来面呢别老他嘞，包的苦皮长嘞，俺我被面来压吧嘞，我看看是难过的嘛，不都个未来面呢，我看着看别老他嘞，王大头嘞，我把我个脚踏被拆了呀，那偏偏那路的过问了啊，在我那边了，托包干的一片个，多出来吧嘞，哎你看嘛，你的屋在你的你家的苦苦要去打呗。你们两个人家里里面都没撇着，为啥没来吧嘞？
ုံနေရမှာတန်ကူထက်ကလေးယောက်နေဝင်လာတာကြောင့်နင်းထိုင်လို့နေပါတယ်ထိုခိုက်မှာပဲကျမ်းမြင်မှာစစ်သားတလုံးကိုမျှော်လင့်ပဲပြေးလိုက်ရပါတယ်အောင်သားတော်ကစစ်သားတော်ကိုရိုက်ချိုးလိုက်ပြီးစိတ်လုံရှားစွာနဲ့တန်တိတာကိုဖွင့်လိုက်ပါတယ်အဲ့ဒီခါမှာစစ်သားထဲမှာအယောင်မျိုးပြက်လက်နေတဲ့ရွှေငွေလက်ဝတ်ရထားတွေကိုအဟောပဲမြင်တိလိုက်ရပါတယ်ဘောကကောင်ကြီးထဲမှာဘသူကများရွှေငွေလက်ဝတ်ရထားတွေကိုအယောင်မျိုးလက်ထားတယ်မသိအောင်သားတော်ကညောင်များလာတဲ့ရွှေငွေလက်ဝတ်ရထားတွေကိုကြည့်ပြီးမိမိဥစ္စာဆောင်တိုက်ကိုတွ့မိပြီလားဆိုပြီးခင်မြင်နေမိပါတယ်။သို့တော်လှိုင်းကိုကြီးမှာအရန်ကိုအင်္ဂလိပ်နဲ့ပိတ်ထားတာမို့ဥစ္စာဆောင်တိုက်မဟုတ်နိုင်ကြအောင်တွေးလိုက်မိပြန်ပါတယ်။အောင်သားတော်ကလက်ဝတ်ရထားတွေကိုအတန်ကြာအောင်တိရှိပြီးလောဘစိတ်တွေဖြစ်ပေါ်လာကဒီပစ္စည်းတွေဟာငါးသက်နဲ့ရင်းပြီးတော့ရလိုက်တဲ့ပစ္စည်းတွေပဲ။ဒီပစ္စည်းတွေကိုထုခွဲလိုက်ရင်ငါဒီထိုင်အများကြီးကိုချမ်းသာလာတော့မယ်။ထိုသို့ဆိုကမိမိရောက်ရှိနေတဲ့နေရာကနေအလင်းရောင်စီအားလှိုင်ကိုထိပ်ပိုင်းကိုတွဲခတ်ပြီးတော့တက်ကြည့်လိုက်ရမှာအန်ကိုထိပ်ပိုင်းမှာတောင်နေရာကိုတွဲခတ်ပြီးဘယ်ပင်နေပေါက်ရောက်နေကြောင်းလဲတွေးလိုက်ရပါတယ်။အောင်သာတော်ကထုံနယ်ပင်ကိုကိုက်ဆက်ပြီးအဖြစ်ဖြစ်တက်ကြည့်လိုက်ရမှာဘယ်ပင်နေရဲ့ထိပ်ကိုရောက်ရင်ပဲမိုးကောင်းငင်အလင်းရောင်ကိုမြင်ရတာမို့လွတ်ပြီးလွတ်ပြီးဆိုပြီးဝမ်းသာအားရအော်ဟစ်လိုက်ပါတယ်။အောင်သာတော်ကလှိုင်ကိုတဲကိုတစ်ခေါက်ပြန်ဝင်ပြီးအနာပစ္စည်းတွေကိုနေထိုင်နေထုတ်ပြီးယူဆောင်လာခဲ့ပါတယ်။သိမ့်မကြခင်မှာပဲဘူပြင်ကိုရောက်ရှိသွားခဲ့ပါတယ်။ဘူပြင်မှာအနတ်အယုံတက်ချိန်ကိုရောက်နေပါပြီ။အောင်သာတော်ကဘူပြင်ကိုရောက်တဲ့အခါမှာမိမိတောင်ပေါ်ကိုရောက်ရှိနေကြောင်းတွေ့ရပြီးတောင်အောင်မှာရေတကုန်ရှိကြောင်းလည်းသိလိုက်ရပါတယ်။အောင်သာတော်ကတော်လန်တန်တဖြည်းဖြည်းလျှောက်လာခဲ့ရမကြမီမှာပဲလူနေတဲ့ရွာတွေနဲ့တဖြည်းဖြည်းနှီးခတ်လာကြောင်းတွေ့လိုက်ရပါတယ်။အောင်သာတော်ကမိမိရဲ့နှွေးတဲ့နဲ့ယူဆောင်လာတဲ့လက်ဝတ်ရတနာတွေကိုကြပြိုင်နဲ့ထည့်ယူဆောင်သားဖို့မသိတော့တာမို့တော့ဆက်မှာရှိတဲ့ကျိုးမကြီးတို့မဆိုင်ထားတဲ့နေရာမှာညှောက်နေလိုက်ပါတယ်ပြီးနောက်ဇနီးဖြစ်သူစိတ်နဲ့ကက်လို့ဖို့ရွေသေးကောင်းတဲ့စိတ်ကြီးနှလုံးကိုယူဆောင်လာခဲ့ပါတယ်အောင်သာတော်ကရွာတရားကိုဝင်ရောက်တဲ့အခါမှာအိုက်ထဲမှာဆာလုံလာတာမို့အကျော်ဆိုင်တစ်ဆိုင်ကိုဝင်ပြီးအကျော်တစ်ဝဲပြီးတစ်ဝဲစားတော့နေပါတယ်အကျော်စားပြီးရင်တော့မှာအောင်မရိတ်ထဲမှာရှိတဲ့ပတ်စံကိုရှာဖွေလိုက်ရာမူးစိတ်နှစ်ဆက်ကိုသာတွေ့ရတာမို့ဉာဏ်ပြူသွားပါတယ်။သို့တော်အကျော်ပွဲရဲ့အတွက်ပတ်စံကတမုံမြသာကြတာမို့တော်ပါသေးတယ်။အောင်သာတော်ကအကျော်စားပြည့်ရဲ့နောက်မှာဖိုက်ပြေသွားပါတယ်။ပြီးတော့ဇနီးဖြစ်သူနဲ့တငယ်ချင်းထားတို့ကြောင့်ကိုစဉ်းစားနေမိပါတယ်။၎င်းတို့ဟာပလိတ်ထားတာနဲ့ဆက်သွယ်ပြီးမိမိကိုလိုက်လိုက်ရှာဖွေနေမှာသိချပါတယ်။သို့တော်ပလိတ်တွေကအဖေကြောင့်မိမိထံကိုရောက်လာတာလေ။အများတိုက်ခဲ့စင်ကငယ်ချင်းလာတို့ကညံအမြော်မြင်ကြီးစွာနဲ့ဇနီးနဲ့သားကိုဓမြဘေးကနေကယ်တင်ခဲ့ခြင်းကိုလည်းမမြောက်ဝမ်းသာဖြစ်မိပါတယ်။သားတို့ရဲ့ရည်ချင်းကိုလည်းချီးကျူးမိပြန်ပါတယ်။သို့တော်အခုချိန်ထိမိမိစီတဲ့ရက်ကိုတော့နေပြီးအမစာခဲ့ခြင်းကိုတော့နားမလည်သလိုဖြစ်မိပါတယ်။ဤတို့ပင်ဖြစ်စေဓမြတွေလည်းကလွတ်မြောက်လာပြီဖြစ်တာမို့မိမိအခြေဆုံးဇနီးနဲ့သားကိုသာအမြဲတမ်းတွေ့ကျင်နေမိပါတယ်။အောင်သာတော်ကဝေးပြလမ်းပေါ်ကိုတက်သွားပြီးကုန်တင်ကားကြီးတစ်စီးကိုတားစီကခရီးဆက်ခဲ့ပါတယ်။ထို့သောခရီးဆက်ရင်မိမိရဲ့ဇာတိမြို့ကိုရောက်ရင်သာစိတ်ဆောနေမိပါတယ်။သို့သောဇာတိမြို့ကိုပြန်ဖို့အတွက်ကားဆက်စစ်စီးရပါအောင်မယ်။မိမိမှလောလောဆယ်ကားကငွေပေးစရာမရှိတာမို့အခက်ကြုံနေခဲ့ပါတယ်။အောင်သာတော်ကဝေးရမယ့်ရေကိုတွေးတော့နေရကနေမန္တလေးမြို့မှာမိမိနဲ့ရင်းနှီးတဲ့ပွဲရုံကြီးတစ်ခုရှိကြောင်းတတိယသားပါတယ်ထိုပွဲရောက်ပိုင်စဉ်ကအောင်သာတော်နဲ့ရင်းနှီးတဲ့ဦးမောင်ကြီးဆိုသူဖြစ်ပါတယ်ဦးမောင်ကြီးကအောင်သာတော်ကိုမြင်တဲ့အခါမှာဖလဲတကင်ထုတ်ဆက်ပြီးအကျိုးဆောင်ကိုမေးမြန်းနေပါတယ်အောင်သာတော်ကဓမြရရဲ့လက်ကနေဒုက္ခဆင်းရဲကြုံခဲ့ရခြင်းကိုပြပြလေးရာဦးမောင်ကြီးဟာစုတ်တက်တက်နဲ့ငားထောင်နေချပါတယ်ပြီးတော့အောင်သာတော်ရဲ့ပခုံးကိုဖက်ပြီးကိုသာတော်ရဲ့ကြောင်နေကြရတာစီမချမ်းသာကြပဲ။ဘာဖြစ်ဖြစ်ကိုသားတော်ဟာတရားကနေပြင်ဆင်လာတာပါပဲ။အခုလောက်ဆိုရင်ကိုသားတော်ရဲ့စတင်းနဲ့သားလည်းဘလောက်ထိတော့မှစိတ်မချမ်းသာဖြစ်နေမလဲ။ဒါကြောင့်ကိုသားတော်မြတ်ကိုအမြဲဆုံးပြန်နိုင်အောင်လို့ကြောက်ကူညီလိုက်မယ်။ဟောဒီကကြောက်ရဲ့ကြက်ကားကိုယူပြီးတော့မြို့ကိုအမြဲဆုံးပြန်ပြီးတော့ကိုသားတော်ကိုယ်တိုင်မမနိုင်ဘူးဆိုရင်ကြောက်ရဲ့ဒရိုက်ဘာကိုထည့်ပေးလိုက်မယ်။
可都表了吧嘞。我打电话，我妈姐姑你个外面问他呢，来看来吧嘞。为了这个个有比过来忙啊，你们也差点没有变拉开吧嘞。这里呢大哥，你们个面旁边来了安排，问他别了没？王大忠啊抽对照，英国面都变进来呗，把我面的太面都忙开吧嘞。王大忠啊搞我的那个王老忙的比呢，人家上你问都要钱吗？那搞那面个要死开吧嘞。王大忠啊，你们也直接看他的 NEC 个要的卡，把我也带来吧嘞。都啊哄我这两大弟弟，这里呢到外面问他偏要路比路没熟呗，再过来吧嘞。都别买路，你们个不瞄了呗，你这来呀人。我不要外面问他偏来买手臂回来米吧嘞。头锥叫没 ,NG 也才能搞我果然这么比回来开吧嘞。NG 谢过要点干嘛 ?NG 明天的果不对呀那么俺我比了也没有做来吧嘞。NG 的狗楼呢得是你的你吧嘞。王大忠啊 ,NG 妈妈咪也是你来的起码是把你杀手臂越米他吧嘞。等你进来都嘞。美国不得变来下你也拉手臂对美大变马嘞。王大忠啊总来卡几代英姐也抱着过得开吧嘞。艾丽卡一个在面吗可是家有个里有个白臂一表你杀的打你忙面的过对来呀吧嘞。王大忠啊你们也落前面的呀嘞打你过有点对来呀了吗完了哎呀不会不得也是来吧嘞。脱开吧呗你们也一看那个这里皮都也哭给你毛蛋糕咋来呀吧嘞。他咋么了有那辆皮都开吧嘞。王大忠嘞也忙过就比了一看那个留言来呀。一看那个这里皮都也我还在忙了点蛋糕咋来呀吧嘞。还搞嘞看那个我们靠呀不了你有本来看不要嘛嘞。我把他一次性的人你没拿过来打进的啦。偷偷而且这么来呀王大忠嘞你也拿过没没没有那样飘到呀吧嘞。王大忠啊你妈起的回家提着龙骨修皮。一看你也给我找皮了进来点看嘛。给你妈妈起来没关照你也没弄这边飘回大概吧嘞。给你妈妈那眼睛大忠嘞没人能够对起呀呗。大忠啊没人能也得过龙天难受你讲过嘞对来呀吧嘞。阿瑞奈个，可比木个的包扎的很呢，可可个羽毛呢吧嘞。王大忠啊，这啥么事也等眼睛呢，是你撇头过这边，为了爸爸苏拉掉，看啥来呀吧嘞。大忠啊，阿瑞奈个，这电脑不真是来呀，阿瑞奈个，要玩了钱，等你给我钱来来他的呀，阿米阿对不啦？辛苦了，就买大姐妹的路片那边。我都说来的大都快寂寞啊阿瑞奈个被拍来吧嘞。他们也没嘛啊你老亲你妈都用在那么好啦。罗家大都老东家的流入的包他也没漏漏嘞。我都表里啊阿瑞奈个没那个小妹妹。你路将那么表白的钱都那么过了怎么没扎进了不你妈也来过来没丢这些人都高的嘛。老瑞被气得多那不要心路嘞怎么不嘛今天那这么背不偷偷表来吧嘞。大多个的包扎很呢寂寞来比了。他上来提高过他们人来提嘛啊他可以打包挂。古老说言提高来的喵的路也记得过要你比。那怎么搞不了偷偷表来的看嘛啊对那个寂寞比了。高那不行高那不。都没事了怎么都口罩口味这些也没留到不保亲爱谁等一下这些呢这些也比保怎么都给我把问题给免免免你这里给我让吗特别来比不好的现在爬路地了嘞偷偷表来呀那都给没人的也给我看到过不得比那张来好的也没骂过亲爱的不我告诉你你刚骗不出来我要看你的比手比那没有龙啊有几年比王大忠嘞，那刚弄也是搞的过那套皮了，多大皮龙那么厚？这狗龙啊，这实在中意你吧嘞？你也蛮太帅他嘞，那经常他过漂皮，
Neo selong kau ada tapi cintai dia. Tapi apa bang lapar ni? Biar nak. Tahu dia ni dia sokan bi. Eh kan si aku cang lain lapar ni. Bosi malah kau yang tali mami aduka. Eh kau yang kau ni yang biro. Biar aku makan kau ni. Biar aku kau biar. Bang dah tunggu. Tali mami aduka kau yang nak oh hitam kau cari biar nak. Luyo mah ni aku tak puja. Si biang tak kau ni. Seni ni luyo mah aku. Aku cakap tapi lain. Ubi yang semua aku kayu muiasi ni mana? Eri kau memilih tali mami aduka. Jauh dari mana angin suara ni? Jangan yang ni mana? Jasa pang ni aku. Wei, lo jangan terbiar pino. Milo tak pang ni ya? Ayah cemas suara ni. Di tanah apa ni? Angda tu le. Lo dah sekut hebi. Macam yang tak kau ni apa? Yang cemas apa ni? Biro emosi ni dia tali apa aku? Apa dia ni biro? Emosi ni. Cinta lagi apa ni? Enzi apa aku yau dek ha? Angda tu mui tali. 青灰机啊嘞，老王的好米，哎呀，弄啥吧嘞？王大同啊，你咪个这啥事嘞？亏机个这边，俺哥今天在卡，不要买啥都，明天亏的讲老大妈，这啥事嘞？讲好不？明天这啥把忙的收工，还别讲开下来没？好多中华币哦，前几天看你出来开吧嘞？王大同也青灰机啊，前天看你出币。 แต่แค่หน้ากูไล่พวกเดียวจะสานี่ยามูแค่หน้ากูเลี้ยงแม่สานี่ไม่ไล่ยาบารีบางตาลงอาจจะก้าวไปกูจะไปแต่หน้าลูกจีกูสานี่ก็มูชูดูมองท่าลากี่บารีไม่มีชิ้นนี้มาดูเนี่ยสานี่ด้วยส่งแค่บอกกูแต่แล้วเนี่ยมามียองลามีบารีไม่มีเนี่ยด้วยกาสักค่ะไม่ด้วยเนี่ยก้าวบ้ามาไปยองเนี่ยแล้วเนี่ยมาเลยแต่พี่บารีไม่ด้วยเนี่ยยังมีบารีสมาร์ตวิ่งยามาโกจิสานี่ก็ไม่ได้ทอพี่ตัวเนี่ย ในทางแก้ไขสถาบันโครงสร้างมาดูเนี่ยก็รอพิจารณาในทางยาบาลีไม่มีเนี่ยด้วยส่งไปยังน้ำมาตัวมาว่าสถาบันยาเป็นเลยตาบีที่บ้านแม่ดินบ้าโก้เราสิเข้าไปเลยมาดูเนี่ยก็ที่ก็รอไปเนี่ยดูได้ยาพิลาเข้าไปเลยบางตาดงค่ะมาดูเนี่ยก็ชิลล์น้ำมือดูเลยได้ไม่เสียงลู โจซาไปเก็บไปเลยเดี๋ยวถ้าเดียวอยากวุ่นเดียวไปเอาเลยช่างอยากไปเก็บไปเลยโทษตัวเรื่อยๆมาเดี๋ยวนี้วิ่งมาหลายตัวเรื่อยๆก็เดินบ่มาย้อนในเดือนสักครั้งเลยกูยังเลยใจยังไรไปอ่ะเพราะถ้าจีเนี่ยได้เข้าไรไปมาเดี๋ยวนี้นี่ฮะเราอยากมาจีเนี่ยมีมาบ้างละเราจะเดียวอยากจะวุ่นเดียวไปเอาเลยงาโจซาไปเก็บเลยนี่ฮะเราอยากมาเดี๋ยวไหนเอลูกูไรไปเดี๋ยวน้าบอกกู จะสาบพับยาเขยเลยโทษตัวเองอยู่ปีรอจะสาบเอาทารุยเมียนาโกมียองลายเปียมาเลยตาดูโกเป็นเล็กๆกันเดมีเอ็มโมกุข้อสังลากเก็บบ่แต่เงี้ยจังหวะที่อาตายยิ่งสุดสัตย์เอาเก็บบ่ไม่มีลุยองเกิดตัวบ่ทับีแต่เลยอยากรู้แค่บ่นี่โกยังไม่รู้มียองลากเก็บไปเลยตาดูโกจะสุดที่อาโกไปทางยาเป้ไม่มีอะไรสิมียาโกจะมาเข้าไปเลยแล้วก็รู้ว่า ไม่ได้มีอะไรที่กูไม่อยากเห็นเลยก็ได้ใส่ใจไปรอพับยาในปงยาไปเลยไม่พอก็ยินเอาไว้ก้าวหน้าไปเลยตอนนั้นอู้ก็ได้เพียงแต่เช่นตัวเลยอู้ไม่ได้ยังสมากุขยุยาไปตาลีเน่เชิงเว่ยก็มาเลยส่วนยาไปเลยอากูใช่ไหมดูมีอาการไม่มีกูเตะดูหูทำไมท่าจะไปเลยบางตาดูก็นั่นเลยก็อู้สับยาไปยันเอาอู้มาเอาจีเอ๋ไปยังกูตาไป ตัวเองจะก้าวอันไหนไปเลยอุ้มเอาจีก้าใช่ในเราที่ใกล้ละเห็นสีเดียวมองตาดูโกจีบีโกตาดูยังไม่น่าโกจีอะไรใช่สิ่งยังในบางอย่างเลยเจ้ารู้กันไม่ใช่ยิ่งชาเลยเป้โกตาดูมาไม่รู้ว่าข้าเคยรู้สิ่งอะไรเจ้าว่าเปล่าเจ้ารู้ได้ไงกูนี่บ้าไหมโกตัวเปล่าเลยอะมองตาดูก้าอุ้มเอาจีโกเจ้าเต็มไปเปล่าดีใช่สิ่งนี้ไปเลย อุ้มเอาจีอ่ะไม่เนี่ยเลยยิ่งไม่เนี่ยไม่ใช่เด็กอุปยบีซาลาเรนลงตาชี้เดียวอยู่ดีละโมยิ่งไม่ยันหน้าจริงจังก็ไปว่าหน้าจังโก้ก็เปียบไปเลยอุ้มเอาจีอ่ะมองตาดูยังสกากูอ่ะสาวนั่นยังทำบีเอ็นมาพี่มาพี่อะไรเปล่าดีรู้เลยอ่ะยังดูสิงูเจ้าสุดเลยตัวเปล่าตัวเราเปล่ามาแค่ไหนมาไม่เข้าปุ๊บตัวเราไม่พี่กูตัวเราแค่ยังเลยไหม
กูตาโร่ตุรกูไม่เป็นไรแบบยาโจโร่เนี่ยเอซีซีซีว่าตะคุโก้ทุรังไรปะโทรตัวเปลี่ยนเลยอ่ะอังนารุงอาจจะสามีเรศนิมิยาเนี่ยตุยอมากูกระดาษเช็ดโบดะสามีธารามูอุมาอุจิเอพิโกจักกูเล่มขามีเจ้าตุรกูไม่เป็นใครยามีดูโลกาจิมาที่สามีเรตุด้วยเนี่ยมาสีบูสุราตุรกูที่เสียยามี เขาตัวเปลี่ยนเลยอ่ะอุ้มเอาจีก้าเสนาลงบีวายลูจิเดอุปิรามูเชียงโกยันยิ้มดองนิโมแล้วสู้ไปเลยอังดารุงก้าอุ้มเอาจีเนรุเนย์ยิ้มยิ้มไปดังใครยิ้มสีแมงกี้ก้าที่พยายามมาสู้รามูอุ้มเอาจีก็โน้ตสบีวายองคานิทักเข้าไปเลยอุ้มเอาจีก้าไอเสกเอาโนวุดีอาได้อังดารุงก็จีเนรัสิโตเลยอังดารุงก็น่าเวจิมสีเบจอกันทักเข้าไปเลย โทรศัพท์ว่าที่เป็นสายเงี้ยรู้อะไรยินดีด้วยรอได้งานในยาจีทารีเลวอย่างนั้นเลยก็ต้องพิบวัวด้วยส่งเพียงไรไปเลยถ้าเจ้ารอได้ก็จะเข้าเปลี่ยนตัวไปไม่พอทารีเลวอย่างนั้นเลยก็ดูพอไปเลวอย่างนั้นเลยก็อยากชี้เลยค่ะมาตอนนี้มาไปเดี๋ยวนี้เราหนีทางไปรอไม่พอเสียด้วยชิมยังไงหนีชาบูจะยังไงไปเลยฟังตาดวงอ่ะเดี๋ยวนาเรก็ดูพอไป สิ่งไหนที่ชูปีเรก้ามาแล้วว่ายังไงก็พิโรธทับมาลงเชื่อใจเลยอะไรพี่เจ้าไอ้สามีต่อไปเลยโทรแล้วว่ายังไงก็เชื่อขึ้นมาดูยังไงอยากแท้ไอ้หน้าตาดูยังไงอยากรีพี่บอกยังไงบ้างเลยฟังตาดวงก็แล้วว่ายังไงก็ที่ชูปีโทรไปสิเรก็ทุกคนยังจะจริงใจด้วยแต่พี่เนี่ยบ้าละกันไปเลยโทรไปสิเรก็ใครมาได้ทำไมน้องแกสิแม่ชูปีที่มีพี่ไปเลย ถ้าเจ้าเลวอย่างนั้นก็จะไม่จีโตเม่พวกนั้นใช้ชีเรียนี่ยามาอย่าเล่นเพื่อนในทะเลไปก็ได้มาดูเรื่องแล้วปะเนี่ยอย่าลากแค่ไปเลยฟังตาดวงก็ยังคงมีชีวิตต่อไปไม่บัวกูได้กลายเป็นสาวโบด้วยอย่าซีไล่ไปไม่อยากเล่นเท่ามาไอ้เสียจีอุมาจีเอ๋ยอยากคุณยิ่งแข็งงูจีเลยอันนี้ไงสิไปฟังตาดวงก็ยังคงมีก็อยากเด็กขามา ฉันก็ไม่อยากใช้มาชีเร่เสียที่ที่สามารถอิสระไปแล้วก็ใช้ไปบูด้วยอย่าซีไล่ไปเลยฟังตาดวงก็นอนได้ไหมฉันก็มีเรื่องมาเล่าให้ที่ชุนนี่ไปเลยฟังตาดวงก็เอาที่ยามาด้วยฉันก็มีเรื่องมาเล่าให้พี่ที่ชุนนี่ไปเลยทุกตัวที่ชุนยังฉันก็มีความไม่มีด้วยสิว่าอยากกู้เงินให้ชีเจ้าเพื่อชีต่อไปเลยฟังตาดวงก็แต่นี่จะรู้ว่ากูอยากชีเร่กับมา ฉันก็ไม่กดเดียวก็ร้านหรือกาตาที่โซทาจังด้วยไรอย่าไปเลยเดียวเด้งก็อย่าเด็กขามาเดียวพี่ก็พายยังบีแล้วในตลาดสบีรอที่มีไม่ไปเลยฟังตาดวงเลยเดียวเด้งก็หนีกันอะไรไปกูแล้วชีตาอย่ามาเลยกันอะไรมาดอตลาดกูหลีมีอาซากูด้วยอย่าไปเลยตลาดกูหลีด้วยกาโก้สุเนโก้แต่แบนแต่เชนตลาดบางดีเชนซาดีโรกูพี่โลบีก็เชื่อเวก้าอ๋อ อังตาดวงก็ตลาดกุหลาบกูจีบีไปเที่ยวมาซาลองลาลามูตลาดเรื่อยยาวชาเลยอยากจะเอาตัวไปกูมาอยู่พี่เราซาตอลไรไปอังตาดวงก็อยากจะเอาตัวกูซาบีเอ็นเอากันนานเลยในเช้าลาบีเจ้าก็มีจีกูงี้มองอะไรที่ชูนี่ไปทุกใครมาไปอังตาดวงยังเด็กกูอุยอบ่าวสมุสินทะเลก็ลาพูดีเดือยยาวชีลาบีอังตาดวงแค่ตัว ฉันก็มีจีกงี้มาที่ชูกาในกองเลยแต่เนี่ยกูอาบารียาชูชายนี่ไปอังตาดวงก็กล้าพูดจีกูแต่ที่มาตาสังเกตุดีเลยอ่ะแต่กองวิสิทธาเรอุยอบ่าวสมาโดนสาวมิวซาเกาหลีพนันมาเลยไอเจ้าหน้าเพ่ย์ดาวโลไอชุดทาจังด้วยอย่าไปก็ลาพูดที่อุบลยามาโดนสาวกำมือบีรอเส้นไหนไม่เดือดวิสาเรกูวิสิทธารามูเจ้าว่าฉันทาเรลูจีเดียวพี่ปองยาไปโทรใครมาไป ใช่แขนโบราณนี่กูดูไม่ใช่แต่ลุงเงี้ยต้องย้อนชีลาบีตลาพูดจีนี่กูกะลาบีพาบุยเจ้าดูกูเป็นเส้นในเนบีบ้าเจ้าดูเยอะตาพูเป็นเส้นลุงนี่เขาดูดังสุดเลยไปฟังตาดวงก็แต่เหยื่อจีนเนี่ยตลาพูดจีนี่กูไม่มาลุงมีอะไรกันในแท้สิเนี่ยพี่ลอยชิงกูอันนี้มีอะไรในพี่ตาบ้าเลยตลาพูยามาลุงเงี้ยในกูเงี้ยสองทีบีนี่ที่สกามามาสูบีอุยอบ่าวสองเอากูเล่นในนายบีเป็นเส้นไอ้กูเท่าไรบีรอ
ဝေဆက်ကူတရက်ကိုထုတ်ပေးလိုက်ပါတယ်အဲ့ဒီခါမှာလူငယ်တွေကမလားဖို့ကြီးရဲ့ပတ်ဆက်အကူမြေတွေသွားပြီးရောဘတ်စော်ကလာပြီးတော့ဘယ်လိုလဲဗျကစင်နေလာကြည်လားတို့တို့တော့ရောင်းနေဝေဆက်ကူတရက်နဲ့ဘယ်လိုလုပ်ပြီးတော့တောက်ပါလဲခမရရဲ့ပတ်ဆက်အကြီးတဲ့အိမ်လုံးပေးမှဖြစ်လိမ့်မယ်ထို့သောဆိုလိုက်ရမောင်သားတို့ကလူငယ်တွေရဲ့ပြစ်မှုကိုနှစ်လို့ဆူပြီးတော့မနေနိုင်တော့ပဲ၎င်းတို့အနီကိုချောင်းလန်းသွားပြီးတော့မင်းတို့လိုမိကွာမာလူငယ်တွေဖြစ်ပြီးတော့တိုင်းနဘာသားတယောက်ကိုဘာဖြစ်လို့နိုင်ကြည့်ချင်တာလဲမင်းတို့လိုလူငယ်တွေကြောင့်ငါတို့မြန်မာတွေနမိပြရလိမ့်မယ်ကွာထို့သောဆိုလိုက်ရလူငယ်တွေကမောင်သားတို့ကိုအကြေမချမ်းနဲ့ကြည့်ပြီးလူငယ်တို့ကပြောလိုက်ပါတယ်ဟဲ့လူကိုနဲ့မဆိုင်ရင်ဝမရှုံနဲ့ငါချင်းလို့လားဒီနေရာကထက်တာစမ်းထော်တော့မင်းပေးလိုက်ပါရဲ့။မောင်သားတို့ကခေါင်းကိုခိုင်ရံပြီးတော့ထွက်သွားရမှာကမဟုတ်ဘူးကွာ။မင်းတို့လိုချောင်းသမားတွေပဲ။ထော်တော့ဆိုလိုက်ရ။လူငယ်တွေကမောင်သားတို့ကိုတယောက်တည်းလက်ကြည့်ပြီးဝိုင်ဝန်းထွက်ကြကြပါရဲ့။မောင်သားတို့ကသက်ပေါက်ကျင်တဲ့သူတို့အုပ်လို့ဆိုနိုင်ပါရဲ့။မောင်သားတို့ဟာဒီမှာလူမိုက်၃ယောက်ကိုလည်းတကူပဲအထိနာအောင်လို့ထွက်ကြနိုင်ပါရဲ့။လူငယ်၃ယောက်လည်းချင်းနေမဟမတိတာမို့အောင်သားတို့ကိုဆက်ဆုပ်ပြီးတော့ထိုနေရာကနေထပ်ပြေးသွားပါတယ်အဲ့ဒီခါမှာကလာဖို့ရအောင်သားတို့ရဲ့ညီကိုချလာပြီးတတိကောင်းတယ်ဒီမှာလူငယ်တယောက်ပါပဲအခုလောက်ကူညီပေးတာကျေးဇူးတင်ပါတယ်ထို့သူပြောလျာအောင်သားတို့ကခေါင်းကိုခိုက်ပြီးတော့ရပါတယ်ဖာဘူးကြီးရဲ့တို့တို့မြန်မာတွေဟာအားနေတဲ့ဘက်ကနေဝင်ပြီးတော့တတိတက်ပါတယ်အဲ့ဒီခါမှာကလာဖို့ရအောင်သားတို့ကသဘောကျဟန်နေကြည့်ပြီးမင်းကကြောက်ချနေတယ်လူသားမျိုးပဲကျမကြီးလည်းကောင်းသူရာတတိလည်းစီကိုခန္ဓာကလည်းကျမတက်ဆက်လိုက်တာကျုပ်တို့အေးစစ်စကားပြောရအောင်ဘုံမေရက်စတောရင်ကိုတွားကြရအောင်ဆိုသူပြောလိုက်ပါတယ်အောင်သားတို့ကကလာဖိုးကြီးနဲ့တူပဲဘုံမေရက်စတောရင်ကိုလိုက်ခဲ့ပါတယ်ကလာဖိုးကြီးဟာဆိုသူရောက်တော့ခါမှာတီးတန့်ခန္ဓာခက်ကိုမှာယူပြီးတမိုးကြီးရဲ့ဥရောပဆက်စားတွေကိုမာယူဆက်တော့ပါတယ်။ပြီးရင်တော့မှတမိုးကြီးဝမ်မလင်းကိုဖမိ။အောင်သာတို့ရဲ့ဖန်ခွဲတဲ့ကိုထည့်ပေးလိုက်ပါတယ်။အောင်သာတို့ကတော်သတိတရားဖြစ်တော့လေ။အသောအစာကင်းသူဖြစ်တာမို့ကလာဖိုးကြီးကမ်းပေးတဲ့ဘိုင်ခွက်ကိုလက်ကပြပြီးကျွန်တော်မတော့တယ်လို့အချိုကြီးပဲတောက်ပါမယ်။ထို့သူပြောလျာကလာဖိုးကြီးအောင်သာရင်းကိုညှို့ငင်တဲ့မျိုးလုံးနေနဲ့ပြစ်ရှုလိုက်ပါတယ်။အဖေဆွေဖြစ်နည်းနည်းတော့တောက်ပါ။ဩ။အောင်ရင်နေမီဘယ်လိုခေါ်တယ်။ပြောပါအောင်။ထို့သူမိမြလိုက်ပါတယ်။အဲ့ဒီခါမှာမောင်သားတို့ကသူ့ရဲ့အမိကိုပြပြလိုက်ရ။ငလာဖိုးရခေါင်းကျင်ပြီးတော့မောင်သားတို့မောင်သားတို့အတော့ကိုမြမဆက်နေနေမီပဲ။ကျောင်းနေမီကဖရာမလို့ခေါ်တယ်။ဒါပေမဲ့ကျောင်းကိုဘာဖို့ကြီးလို့ပဲလွယ်လွယ်ခေါ်လို့ရပါတယ်။အောင်သားတို့ကကလာဖိုးကြီးကိုကဲခတ်ကြည့်ရှုလေရာအိန္ဒိယလူမျိုးတယောက်ဖြစ်တော်လေအလွန်ပိုဆန်းပြီးနိုင်ငံမျိုးကြီးသားတယောက်ကဲသူပြောဆိုနိုင်တာကိုလည်းတွေ့လိုက်ရပါတယ်အောင်သားတို့ဟာရွှေမြမန်ခိုင်နောက်မှာရှိတဲ့ကလာဖိုးကြီးရဲ့မျက်လုံးတွေကိုကြည့်ပြီးလွန်စွာထိုးဆန်းတဲ့တွေ့တခုတွေ့တော့လာပါတယ်ကလာဖိုးကြီးကအနောက်တိုင်းဆန်ဥရောပဝတ်စုံဝတ်ပြီးဘိုးဆန်းဆန်းစားစားတွေကိုဆက်တော့တော်လေအဖိုးကြီးရဲ့မျက်လုံးတွေကအိုင်းညို့ပြီးတော့နင်းနေတဲ့ဟမ်ဘက်မျိုးတွေဖြစ်ပေါ်နေပါတယ်။သူလည်းထိုးသူကိုကြည့်ပြီးကလားဖိုးကြီးကိုခြေထုတစ်ပါးနဲ့တူတယ်လို့ခံစားနေမိပါတယ်။ထိုးချိန်မှာသူလည်းဝိုင်ရက်တစ်ခွက်ကိုတောက်ပြီးတော့တော်တန်မှုရလာပါတယ်။ကလားဖိုးကြီးကသူ့ရဲ့မျက်လုံးတွေကိုသူ့ဆိုင်ခါကြည့်နေပါတယ်။ကျုပ်ကိုခြေထုတစ်ယောက်နဲ့တူတယ်လို့ထင်နေရလား။ကျုပ်ကဥရောပနိုင်ငံတွေမှာနေခဲ့ဘူးသလိုဟိမဝန္တာတော့တယ်မလဲအကြာကြီးနေခဲ့ဘူးတယ်ကျောဟိမဝန္တာမှာစာတို့ကြီးတွေစီဟာပညာမျိုးမျိုးသင်ယူခဲ့ဘူးတယ်အောင်သာတို့ကကလားဖိုးကြီးကိုကြည့်ပြီးဘာဘူးကြီးကတော်တော်ဆုံးတာပဲဘာဘူးကြီးရဲ့ဘွားကိုအားကျလိုက်တာကျောဘွားကတော့ရေစုံမြောက်ပါပြီဗျာထို့သောဆိုပြီးမမှုနဲ့သူ့ရဲ့ဘွားကြေကွဲစရာတွေကိုပြပြလိုက်ပါတယ်ကလားဖိုးကြီးကအောင်သာတို့ရဲ့စကားတွေကိုစိတ်ဝင်စားဟန်နားထောင်ပြီးဒါ
ดาริยาชงเล่นลมยาเร่วุ้ยเจ้าไม่พิลาลาบะเจ้าเล่วุ้ยเจ้าเรียนยาจีสั่นเลยยาเร่มองยี่เนี่ยด้วยบ่เจ้าอยากวุ้ยเจ้าเรียนพี่เราไม่ทีเน่มองยี่หาเจ้าชายนี่เร่เจ้ามาตั้งสั่นเลยดูเดียวบ่เบ้ดาริมองยี่มาแต่แต่เนี่ยกูที่เล่าเดียวเขาขาดชีตละโทรตัวไม่ไล่ไปเร่ตัวเขาขายยาบีจะน้อยจะมาอีอ่ะได้เก่ามาเร่ จะยินดีข้ามาแค่ไหนนายจะยืนดูเลยไม่สิเปล่าโทรตัวเปลี่ยนไปเร่ลาพูยาเขาเดินเส้นทางนี้มองยี่หาแต่โมซี่อยากขนาดโกโก้ไปสั่งทาราเบย์ยานี่มองยิ่งกว่าเจียระจะเอาเล็กกว่าหมูเนวิทีเน่หมูเปียดตัวอันลูนั่นต้องหลายสายเปล่าโทรตัวสบิรอเจ้าเส้นเป็นลีดลงกดทบีไปเล่นในการนิยมพงลีดโก้ของตาลุงยังไม่เกิดเหตุก็แค่ไรไป เอาตาลุงค่ะไปก็เที่ยวกูที่ไรเดนี่ยามมองเลยดีกว่าจีบีนั่นต้องรอเขาละรู้อันนี้ติมิวชิโดเลยลาพูยาเอาตาลุงยังไม่น่ากูเดนี่เห็นเลยจีบีรอนั่นต้องรอสุดาลุงอพูดอะไรเนี่ยเพราะว่าพี่ยังสิบะมองนี่ยังพอหาพี่ยังเลยจีบีรอตาลีเป้ดีเสียกูทราบยังเดี๋ยวเสียกูเรามาเอามีนั่นเองเอาตาลุงเลย มาเย่เชิงเจ้าอาตาชาติพี่ในปีรอเดี๋ยวเจ้ากูเรามาเอามีนายในเฮาละพี่ในนาพาบูจีเดี๋ยวเจ้ากูอ่านในตู้แล้วก็มาไม่ใช่แบบไม่ใช่เลยนะเพราะตัวเปลี่ยนอะไรไปเลยลาพูยาแต่เปลี่ยนกูจะไปเอาเงินว่ารอที่เราไปอยู่สถานมาบ่เกิดรอเดี๋ยวสุดาไม่ใช่เปล่าเดี๋ยวเจ้าเรียกว่าวาระคู่กันเลยคู่เปลี่ยนเลยใช่ไหม แต่เลิกกันชาติเดียวจะบอกว่าไปดูดิอันนั้นลงก็หนีจีมาอาตาชินีเดียวโยงดีใจเลยเจ้าหิมูนามานี่ร้องอ่ะนั่นลงก็นางกูตัวใส่แดงจ้าเฮ้ยเจ้าไหนเนี่ยซาลูจีเดียวกูด้วยแกบุเร่ตัวนั้นนี่จะอะไรเจ้ากูไหนเนี่ยนั่นลงก็ของส่วนอีกคนไหนเนี่ยเขาไม่ได้ยาสุเลยจะท้าไหนเนี่ยโทรตัวเปล่าเลยอ่ะเอาตาลูกอ่ะกล้าพูดจีกูมีอะไรแห่เนี่ยที่ไรไปเลย กะลาพ่อยาสลับไปรอเจ้ากันทะเลาะกันอะไรมากับบูอาศัยกูยอเจ้าก็กูยอรู้จริงเนี่ยมายังช่วยทันอะไรเนี่ยเอาเงี้ยไม่เอาเงี้ยเจ้าอยากทะเลาะกูนั่นแหละที่ดีใช่ไหมเอาตาลงค่ะกะลาพ่อเจียนทะเลาะเนี่ยกูนั่นแหละที่บีไปทันอะไรไปเลยกะลาพ่อยาเนี่ยทะเลาะกูไม่บีจะขนาดยิ่งเดียร์ตัวอย่างทะเลาะกูแดงอ่ะจะพิเศษที่กูตาบีแต่แม่ยอดคุณลุงมีพี่ตาบาร์เลย ข้าน่าจะได้เข้ามาน้องคงต้องการเรื่องว่าจะได้ตาบีเอาหน้าร้องไม่ยอมไหนเอาลูกเอาตัวแกยาไปเลยลาพูยาเอาหน้าร้องอย่างเอ้อนี่ได้ไม่น่ากูจะบีมองยิ่งได้บีเอาเอ้อนี่ล่ะเจ้าอย่างนั้นลงกูทำกับบูข้าน่ากูได้มาเลยเป็นนี่เดือดีกูเราจะได้ตัวเอาลูกเอาไปอะไรเนี่ยมองยิ่งเจ้าอย่างเล่ากูก็ได้เป็นเจ้ากูนั่นแหละพี่ด่าใช่ไหมโทรศัพท์บี ตัวใหญ่แล้วก็โอ้โหทบิบารีบางตาลงค่ะกล้าพูดที่ใหญ่แล้วก็โอ้โหตัวใหญ่จ้าโก้ที่ไก่ทายามาตัวโตน้องเลยก้าจะพี่เบียนที่กุยลายกันนี้ได้ทันตัวบารีโทรตัวเด็กคนนี้ได้ตัวจริงก้าอามินี่เราจะยังไงค่ะมาบางตาลงเลยแม่ให้ออกไปไม่ได้แน่นอนป่ะแต่ไม่เนี่ยมายิ่งมีอาเจียนกู้ใจนี่ไปสิเลยอ่ะกล้าพูดที่ใหญ่สังหาเอ็มแค่ไม่พี่บารี ลาพ่อใหญ่แทนใจเลยค่ะตัวใหญ่รวยแบบเจ้ากูยืนอะไรไปตัวใหญ่เด็กคนนึงก็ตามกับบูแต่สุดท้ายกูเลยยืนได้ไหนเนี่ยตัวตัวอาชีพได้ไม่ยากเลยกูน่ารักอย่างรู้ดีน่าเล่นไหนมูตัวก้าแต่ดูลีลามูกูเป้อาแทนใจเลยอาเซมินเจเจนี่กูไม่เล่นใจไหนยืนได้เล่นจิมูฮะเล่นคาเป้ทารีกูพี่อันนี้ที่บาร์เรลี่แล้วตัวราศีกูต้องไล่เปล่าเอาเงี้ยยกขนาดกูลง เปลี่ยนเลยตัวเลยไหมโทรตัวเปลี่ยนเลยอ่ะเอาตาลงกันน้ำเลยไหนฮะเนี่ยยังมองกูจะเลยไปรอเป็นรูปเปลี่ยนเลยตามมาเลยตาลาพูยาเอาตาลงยังไม่ลงกูตัวใจขาดใจเลยไปต้องเลยปะทุกอย่างมุชิลามาปะเอาตาลงกันนั่นตัวเราที่ได้ยังกูต้องเลยไปเจเนมาเซงเงินเพ่งเงินปุ่นเซนตัวไปแค่นั้นกูจะคุ้มลงเลยเจ้าสันตาตัวมีคุ้มซาเลยอย่าไปเลย
Ang ta nung yan kao ni ma. Mumay dilu pito ra mo. Sipuye kong ulene so kai thala ya ba re. Nala po ya. Ang ta nung ko jibi. Nantau ra ya swa ka. Naja mi piya ro me. Ang yin diyao te. Yan lo ma pipu. Tua in ko lai ke bi ro. Toto so bi ro. Tai ma si ya sipuye do ko ang ka ko bi. Ang ta nung yan ko khana ko wanku ka. Rue si ba re. Ang ta nung yan kao ni ma. Umai dia kan sama wu pini biro. Kalau apa dia kau sanya aku, anjing sama, apa lagi barai? Tua kena cari kama. Umai mudi biro tapi, ngakar ni lebay ini. Yang kau mula masih dia suka ni ko, disu ni mi barai. Tua sulit dari roti ya bawang jengko tapi, jek ngaji mende itu bi. Uyo apa mende siari, ni lebay tak kebo. Saka boleh cuma kebo ko, ni yang lagi barai.OK, Bachi. Selain ini, pernah main garo. Ini ada me pisang lo tau babi. Selain ini, kau di sebelah tu garo. Cuma pihu web pare. Nasib itu alam le. Kau saya ni pihah. Cuma jawab sih.